အပမဒိနဘိကဝေသမ္ပါဒိဋ္ဌအပမဒိဒီစကားမြတ်စွာဘုရားကအချိန်ကြီးသူ့အဆုံးအမတွေထဲမှာဆုံးမထားတာရှိပါတယ်အပမဒိနဆိုတာဘာလဲမမိမလျော့မပော့ဆာသောတတိတရားဖြင့်တန်ကောင်းစွာပမာဒမမိမလျော့အပမာဒမမိမလျော့မပေါ်ဆာသောတတိတရားဖြင့်တန်ပါတိထကောင်းစွာကြင်ကြံအားထုတ်ကြပါလို့မြတ်စွာဘုရားကဒါအချင်းချင်းမှာထားတယ်အဲ့ဒီစကားကိုခုဦးစင်းကပြောတော့တတော်ကောင်းတို့ကအာမဗန္ဒီမဆိုကြဘူးလားအာမဗန္ဒီဆိုတာဗန္ဒီအရှင်ဘုရားအာမတပည့်တော်တို့မမိပါဘူးဘုရားမမိအောင်ကြိုးစားပါမယ်ဆိုတဲ့အတိပဲရတယ်နော်ဒီတော့အပမဒောအမတံပဒံပမာနောမိစုဒောပဒံပမာဒောမိစုနောပဒံအပမတံနမိယန္တိယေပမတ္တယထာမတံအပမဒောအမတံပဒံအပမဒောမမိမလျော့မပေါ့ဆတဲ့ပုဂ္ဂိုလ်ဟာအမတံမသေးရာအမှန်ပြိနိဗ္ဗာန်ကိုပဒံရောက်ကြောင်းအကျင့်ပဲမမိရင်ပဲရောက်နိဗ္ဗာန်ရောက်မယ်တဲ့မမေ့တဲ့လူအပမတော်အမတံပဒံမမေ့မလျော့မပေါ့ဆတဲ့လူဟာအမတံမသေးရာအမှန်ပြိနိဗ္ဗာန်ကိုရောက်မယ်ပမာတော်မိစုနောပဒံပမာတော်မိလျော့ပေါ့ဆနေတဲ့လူကတော့အချိန်ချင်းအဖန်ဖန်သေးနေရအောင်ပါပဲမိတဲ့လူကအချိန်ချင်းအဖန်ဖန်သေးနေရအောင်အပမတဏမိယန္တိမေ့နေတဲ့လူကတော့သေစရာအကြောင်းမမေ့တဲ့လူကတော့သေစရာအကြောင်းမရှိတော့မေ့နေရင်တော့အဖန်ဖန်အရေပမတ္တယထာမတအဲ့ဒီမေ့နေတဲ့လူတွေဟာဘယ်တော့မှသေခြင်းတရားကလွတ်မှာမဟုတ်တော့ဘူးအဲ့တော့အခုဦးဇင်းတို့သူတော်ကောင်းတို့မှာဇာတိဆိုတဲ့ဒုက္ခရှိမရှိရှိပါဘူးဇာတိပိဒုက္ခမြတ်စွာဘုရားမဟောဘူးလားဟောတယ်အဲ့တော့ဇာတိပရိသေနေရခြင်းဟာဒုက္ခလားဒုက္ခလားအဲ့ဒီဒုက္ခကိုဒီနေ့တို့တက္ကະဓမ္မတွေသတိထားပြီးကြည့်မယ်ဆိုရင်မြင်နိုင်မမြင်နိုင်မြင်နိုင်ပါဘူးဗျာသိနိုင်မသိနိုင်မသိနိုင်ပါဘူးဗျာအဲ့ဒီသိနိုင်တဲ့လူအများသိနိုင်တဲ့ကိစ္စတတ္တဝါအများသိနိုင်တဲ့ကိစ္စအဲ့ဒီကိစ္စဟာဓမ္မဒုဒ္ဒလို့ခေါ်တယ်ပါတယ်ဓမ္မဒုဒ္ဒဆိုတာကတရားရဲ့တမန်တော်ပါတယ်အဲ့ဒါကိုမြတ်စွာဘုရားကဒုက္ခဒုက္ခနဲ့ညီအောင်ဒေဝဒူတနတ်တို့ရဲ့တမန်လို့ပြောတယ်နတ်ဆိုတာသူကဘာကိုပြောချင်တာလဲဆိုတော့တရားကိုပြောချင်တာသူတော်ကောင်းတို့တရားသိဖို့အတွက်တရားရဲ့တမန်တော်တရားရဲ့ရှေ့ပြေးဟုတ်ပါလားအဲ့တော့မနေ့ကပြောပြီယမမင်းကြီးကငရဲသွားရမယ့်တတ္တဝါကိုမစစ်ဘူးလားစစ်တဲ့ယမမင်းကြီးကစစ်တော့အမောင်းလူသားဟာလူလောကမှာကုသိုလ်ကောင်းမှုတွေဖြစ်ဖြစ်မြောက်မြောက်အောင်မြင်မြင်မလုပ်ခဲ့ဘူးရေလိုက်ငားလိုက်နဲ့နော်ဘဝတစ်ခုလုံးကုန်ဆုံးလာခဲ့တာအမောင်းဟာမွေးကင်းစကလေးငယ်လေးများမမြင်ဘူးလားလို့မမေးဘူးလားမေးတယ်မွေးကင်းစကလေးငယ်လေးလာသားအခါလေသားအထိကလေးဟာသူ့ခြေသူ့လက်မင်းတို့ငါတို့လိုအလုံးခြေလက်တွေမပါဘူးလားပါပေမဲ့သူကိုယ်သူသူခန္ဓာကိုယ်သူနိုင်နေရလားသူခန္ဓာတန်ရှင်းရေးသူလုံနိုင်သလားသူစားတော့ယူစားနိုင်သလားသူသွားလို့ရသွားနိုင်သလားဂုံထားတော့သူဖြစ်ချင်တာကိုပြောနိုင်စွမ်းတောင်မရှိဘူးဆိုတော့သူကချမ်းသာနေပါတယ်လို့ပြောလားဆင်းရဲနေပါတယ်လို့ပြောလားအဲ့ဒါတရားရဲ့တမန်တဲ့တရားရဲ့ရှေ့ပြေးတမန်တော်ကိုယ်စလဲမင်းတို့ကဒါတရားလာပြတာပဲกว่าတယ်ကျွန်တော်ဟာဒုက္ခရောက်နေပါတယ်ဗျာကျွန်တော်လူပဲခမည်းတော်ပြန်ပြီးတော့မွေးကြအောင်မှာဆိုရင်ဒီလိုဒုက္ခရောက်အောင်မှာပါပဲလို့သူကမပြဘူးလားပြတော့တရားတမန်တော်လေးပြတဲ့ဟာကိုအော်ဟုတ်သားပဲဒါငါတို့ကိုတရားဟောနေတာပဲအဲ့တော့မဖြစ်ချီဘူးငါအချိန်ရှိခိုက်လုံးလာစိုက်ပြီးတော့အသေးမဦးခင်ညံဥအောင်အသေးလွတ်ရတရားရှာမှာပဲအသေးလွတ်အောင်ငါလုတ်တော့မယ်လို့
swan swan daman kudu yigu me amang machuza ke bula amatuk ke bula lo jama minji ya mamayu la mera du lo ke da la ma lo ke u chano me ni de bia chano da ha tiya ma mati lai bu tiya ma mati lai bu so ra da ke pyo da ga awaisa be awaisa pisya tinkhara so ra ma shi u la shi de a de ma ro sa wain detana ma shi ro do pyo sia ma shi u awaisa pisya de Tengkara sura, awis dah sura, mati dah, awis dah sura. Eh, orang kelele hati apa ni mah, mati bu, siapa la? Eh, orang itu dua hati la apa la, luloga, lubuwa, beri diri niya le sura, beri diri ni gaza, koi le di, cang le di, mien le di, mui gaza, puang gaza, macam tu la. Tu orang tu lor di, yang ikan ikan ni, tu buah tu mana, yang kamu mui puang la, tu lor ha, pio xuan zia la, luka yau ni la. Juga yang ni barang lu kelili, mana dah ngujan ni dah ngu uwe uwe ni ngu ni dah ni macam apa? Eh, tu lu amianan ngujan cah ni dah di, cah dah ni lu la, sen ni lu la. Tapi eri sen ye hangaru malle lu ye la. Tapi asalkan mata dia tu ye di dua hangaru mal, si mesi. Nau depan piambi muaja ume lu cah dah, na cah dah di pi ume so lu dua na dua lu zadi na zadi macam apa? Yang lain tu lu we cah dah malah sen ye malah. Dah letu itu yari, tiada teman, tiada ye kuzal lepsi ni tu orang orang tu tiada pia ni dah bahar, era, kau bukai. Dah kau tahu juga ubi lo, mami malayo, atau mesuhi, nak dekat tak mui dia jauh, eh, azadi, nak dekat azadi mesi lo usuh, era, ni bahme, kau bukai. Azadi mesi selamat anak, toka beri dia laum lah, kau mui, era. Zadi bi dukha li piyaro le dukha tiyami ya ke. Zara bi dukha. O ni re po gore me duya ula. Yasi mo mi kha kai mi na thai mi. Tata le le matwa nai mala nai nabu. Adli gare matan nai nabu. Dudo matai nai nabu. Tacho soye tiyan na jende. Aum hati biro dudo vi thai lo miya ubiya. Chacha matai nai mu piya. Chacha matai nai lo mala nai mu piya. So re lu o re me si ula. Eno eri o jen dukha ha. Tane ma malo ema tui. Dua o malam o ula. Oma, elu ogeh dah le, dapat wa dahin lah, dapat wa deh lah, dapat wa dahin, dapat wa dahin lah. Tapi ojen dia surat dia dua nama, si bisi. Eno ojen di china dua dia lah, sini dua dia lah. Ore sini o dua lu mienya ula, mienya le, ora kau nala. Macau no ngah achen si do, ayu si do, kang kau no niang kau no. Aulut ya, daya ngasiaro me. Aulut de lu, lu do me lu. Songja cemian cahbu dalah suro. Jono me ni barek mian. Okelai. Ojen daya kosih ma tu ori si ni dah halé. Daya ye teman do me de menu. Daya lahoh ni dah dekwa. Okelai. Mungkin tak lili ya le dua buah lahoh ni dah le. Hulu oji ya le. Tiada hoon ira, air tu ori tu ira impian ye piu amala. Ada cipu gopia di luar opsi mabos, ubi impian ye piu amala. Tanwe ka ubi daya ya awu amala. Tapi tu kura hoon ira daya le. Mian swa paya, dijabio. Eh ini dia mah paya daya paya daya paya hoora paya hoora ne. Bawa dana mabio bane, bibi om mabio bane. Mian swa paya de, jije mian mian tu, masih lo. Jije mian mian tu, garwa piu tu di. Mian-mian tu siapa ni? Jauhnya tu awak garawa mampu juga bawa. Kaya mian suah piah dia aku, baru hora lelu mai. Mian suah piah hoba lelu dilup siaw, no? Kalau mian suah piah kurang yang biobi, dia teman tu ori leh garu mampu juga bula. Juga bima mai ni deh. Bama raw mesu no beran, mai ni yang no temel leh. Ya umah be, apa mantai ya mai ni? Jepe mada, ya thamada. Kau bulahi. Jadi mana dia boleh buat orang mieran sini ya umah melu, ya sahaja mahula, kalau alam mide memide, memi awal juzah bulu am bulu, kemudian dia juga video video tu nama siula, siapa ni, nani dia boleh gore gole gosih betul, nani tu gore, eh apa yang kalian dia boleh gore seyong ker, kerana dia video kuda ni ada boleh gore siula, hari memi mula, enak le dama duda ber, tiada teman doa kuat. Kau bukai. Eri tu na, na ni dah le, na ni le boleh di. Cina dah la, siapa dah?
ตะลุลุตะเล่งเล่งญีกาญูกาออกาเฮกขันเนี่ยขันษาเนี่ยล่ะจนดุขะยောက်นี่บาเด้เปียจนหาขะมยารุโลขันนาชิโลดุขะยောက်นี่เด้ขะมยารุแลดีโลนาจินดุขะลาบาเล่มเด้ขะมยาเออดิอนาลุยาจูซาบาลุตูนากะเตยาฮ้อนี่ดูว่าเตยาฮ้อเด้เออน่ะธรรมกิริกะอสิทธิ์นี่เนาะอะคูโลขะมยารุจูโลปะเล่นบัวนี่ธรรมโกซะเล่ยะหันตังฆาริเปิ่นมีเตยานาเด้สุดาดากะ ပြောပြရုံမတက်နိုင်တယ်တရားဟောစီကအစစ်ကဟိုပါဘွေကင်းစားကလေးတွေသူ့အိုတွေသူ့နာတွေမရှိဘူးလားရှိပါဘူးအဲ့ဒါတရားဟောပုဂ္ဂိုလ်အစစ်ဒါရင်လားဆိုမဟုတ်သေးဘူးကိုပတ်ဝန်းကျင်မှာကြည့်လိုက်ဒါဒီတရားတွေတော့မပါဘူးငါနည်းနည်းဖြည့်ပြောလိုက်နော်လင်ဘူးမယဘူးမိနေတဲ့ကောင်တွေရောမရှိဘူးလားရှိပါဘူးအုတ်စယူးယူးနေတဲ့ကောင်တွေရောရှိပါဘူးအဲ့ဒါတရားဟောဆရာတွေကြီးပဲတရားနဲ့တရားအလိုမကျဒေါသ
ตัวเนี่ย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 เนี
ตัวนั้นเตียหาเจ้าเสียก้าวมาแล้วงาอุตยาห้อนี่ได้เลยเชื่อไหมล่ะเอ้าแต่มากรีกาบูโซราเนี่ยพี่อังกับพี่อดีตนั่งลงตัวจุ่ยเลยเนี่ยก็บอกป้าเดล่ะเจ้าจีนั่นเดล่ะก็ป้าวันนี้มาเตียรีชิมชีเอ้ยไม่อยากเห็นว่าเนี่ยเอาดูดูชิดดูนู้ไม่อยากเห็นว่าไม่อยากรู้ดูมันเนี่ยรู้หัวหน้าเชิงด้วยดีหน้าเชิงด้วยหัวลูกพี่ออนไลน์บัวพี่อะไรอย่าลองขั้นนี่ได้ไม่ชิวละได้เลยเตียห้อนี่ได้ไป เห็นหนูไม่ยาดีลูกยาเลยยาบีโอเจ้ามาท่าเนาะเมงกลีเรียเลยตัวกูตัวลาไรดาลูกพี่อย่างตัวบ่อนี่จานี่ละเอ้ยยาวจานี่เรียเมงกลีดูลาเรียลูกไปเชียงพี่อ่ะตรงสุดตมีซาบเชิดเชียงมาพี่อ่ะเนาะตมีซาบเชิดนี่เรียเชียงมางายซาฮาโลกามาลาโซเนาะเมงลาสาวบีเรียนี่ก็ลุยนี่ก็ซาบีโอ้งาไม่มากันลุยยิ่ง อากงลาเร่เข้าบุญละเอร่าเลยตัวรู้ว่ายองยี่ยองบีเขาจีเทนี่จ้าได้ไหมตัวบ่ปานอะไรไอ้ดอกอาลุงโลกามามีมีแต่มีอาจีจีแต่มีอาจีใจเย็นบ่าวนาจีเวลุมาท่าตาบูตาบีบูสวยบูมีบูเลมบูมายบูโกเนอปองเตนี่จีตาตาบีเย่เชี่ยเย่บูบีดอกพี่อันนี้เรื่องเรื่องมันชิวละจะนอปูเนี่ยอะไรเปล่าตาบูยูตาบู มันยังบูเนี่ยเลี้ยบูเนี่ยเดี๋ยวใครเอาในบาร์เรลุตยามหูละจันโอรุเลดีบูกันลุเอาโจซามาเบลุตัดเตียตั้มมันดอกกับโยรานลุมาท่าเอ้อตุนาชิมชิเอ้อตุนากาเลตุรองนุตยามหูละพอไปไหมดีลุมันนาเอาอาทุกดอกเมลุชิพิมยาวยาวส่งยาเชียมยาชาบูดละ เอ้ยมาเช่าบูราดีไม่ยอมใช่ไหมอาเมาไม่พิหาบดูเนี่ยไปใส่อาเมาพิวเกเรอากูดูรีหาบดูเนี่ยใส่เนอะอเมตัวพิวอาราบาเพตัวพิวอาราบาลุสินจีเลลุไม่เอาบูตาตัวตมีตัวเลนตัวพิวอาราบาลุสินจีเลลุอาเมาไม่พิหาอาเมาหน้าใส่เนอะเอาไปเลยไอ้ดอกบดูเวคามรู้เอ้ยดาวโลไม่รู้อากูดูพิวรู้กูจะเอาเท สาโรอเมียวัยสามะใครยังไม่ดูข้ามโกเวข้ามเลยจิโรจับบอกว่าตัวบ้าเดล่ะดูว่าเราตัวอีกคนเดียวจะกลับมาพี่บ่าวไม่เหมือนตัดดีกองลูกชายจุ้ยจุ้ยบอกใครเมื่อตมาอาจีว่าพี่เอาเนาะเราจะมาหูยิงข้าวเนาะบันยาวข้ามารู้เอ้ยอพอดาวไล่ลาลิมาเบียนี่อาเปลิมาเป็นเทมันเนี่ยเงี้ยไปดูไล่อาเปลิมเงี้ยดาราตีร้อนตีใจงงบันเป็นเงี้ยมีอาดูไล่เอเปลิมกว่าแกเป็นไง ตัวบ้าเดล่ะเชี่ยวเชี่ยนะแกเอาดูดีก็มีมุดละแล้วตีจริงเดียวฉันตาเดล่ะเชี่ยเดล่ะแกดูดีดีก็เลยตียาดมาบ้าไปเลยงานรู้เรื่องตอนนี้เอกันตีมาแล้วมันตีอยู่ละตีรอดดูหน้าบ้าบ้ามาเลยบ้ามาบ้าอุดมพี่เนี่ยบ้าไหมไม่รู้ชาติอะไรสิ่งบ้ามาละ
Yatare Yadu. Yutare Boyle Madi. Gondu on Lemadi. Erari Doma Bau di Jare. Yutare Leo. Maya. Muitare Nadami. Juitare de Bay. Begon Lai Lam. Bama Lai Malau. Erakuna Bama. A go butare Kudu. Agudu. Didiana Bawa Lai. Shinla. Hello, Dibuwa, my like Miaro, Gogo, Gobia, Senzaji, and Kudo, Bureshin, Agudo, Bureshin, Beringa Miaro. Pia. Piana, Piana, Gonet in it. No, Luzuri, eh? Agudo, Bura, Miare, Sumaro, Dijan, Bibahe. Beroha. Chinatala. I mean, Tanit, the Malama de Ula. They ain't good now, Bamaga. Kudo ne agudo piamio. Kajang miya swabiyaga taba baba da agarana. Makaumu mana miya? Lojane kudala da ukba damra kudo kaumu wo. Lopi on lop piezo on lop. Kaumu mana miya? Piezo on lop. Malo pule kudo machi zine. Maya bude kudo machi zine. Kukmiya ro ma yebo yazia me kudo ho kudo. Dawa bala. Jana Gudo, Alonso, or Goya Bibi, Megudo, Pogudo, Yama Yabu. Shinlai. The Kama Mayabu. Eramayabu, Dimayabu, Gudo, Yang, Lopu, Lo Amaloa. Okay, Eram Manea, the Atamando, Baneale. Lea. Shira, Naya, now the Altapiome. Loga Lema, Agudo, Sure Dai. To me, that Ludos are Kore Ludi, Mimbi, Mendan, Dena, Joe Mudala. แล้วละเทศจีเรคะเฉเทศจีเรคะยงทวนเนี่ยอะคูคูเกซวยล่วยบาเดตะรินษาจีดาเนี่ยเดมะเมียอูล่ะเมียอูเอตะรินนี่จีเหรอไม่ตุยอูล่ะเออฉုံหนองคันอะเดไอ้เนี่ยคันอะเดอนิเสขันอะเดสุดะโลกมาตองมามะก้องมุโลยมะก้องมะก้องปิมะก้องจูสุดะใช่มั้ยใช่ใช่อะกุโตลุเตะลุเนี่ยอะกุโตอโจขันอะบาล่ะสุดะไม่เมียอูล่ะเมียเอไอ้ตุเมียฉုံหนองคันเนี่ยอะเดสุดะกะดีบัวอะกุโตไม่ลุเป่แม่ ไอ้ยังว่าก็ปิ้วแก่ได้อากุโตชื่อนี่ยังไม่คันยาไปอยู่ล่ะใช่ป่ะเอ๊ะแต่ช่วยตัวเองกูมาตาเพ่นเนี่ยซั่วๆคันยาเนี่ยปกติไม่ใช่อยู่ล่ะใช่ดิเอ้อมาเพียงรู้ๆดิบ่ว่ามาเราตุมตาผู้โหดดิบ่ว่าบ่ล่ะอะเต็งอาจารย์อ่ะตั้งแก่ได้อาจารย์ชုံหนองแก่ได้อาจารย์ซั่วๆแก่ได้อาจารย์อะเต็งก็จ้องชะแก่ได้อากุโตอาจารย์นี่ไม่ใช่อยู่ล่ะใช่ป่ะอาจารย์ชื่อยังอาจารย์ไม่ก้องยัง ทีนี้ไอ้ดุขะนี่ขันธ์ยาละจี้จิ้นอาภิญงารู้มาก็ดีโลอากุโตမျိုးนี่ใช่มั้ยใช่ครับเออเปิ้ลซ้องบ่มาตองดีโลท่องอโชคอสาชื่อเนี่ยเนิษย์เสียอากุโตอโจษัตดิชื่อเสียยินตันตยามาเงยตะไลษันปิฏฐาตุรสเกซัวใช่มั้ยใช่ครับชื่อแล้วดิอากุโตฤเนี่ยน่ะตีตั้วมั้ยส่วนงารู้ดิปิฏฐันนี่ค้านมาล่ะไม่ค้านอูล่ะดาแลตยาเนี่ยตะมันเว้ยเนี่ยเข้าป่ะล่ะเออไอ้เตียตะมันดอกกูตุ่ยไดตุ่ยไดมาตอบี กิโลพอกล้วยพอกเปลี่ยนขึ้นนี่แหละโลกยีเด้กันนี่ลุ่ออกเข้าไปเนาะอีอากุโตอโจษัตดิก็นี่ลุ่ออกงาโจษ้าတော့มั้ยလို့ซ้อนๆတမန်မြတ်အားထုတ်ဖို့အမောင်ဆုံးဖြတ်ဖူးရဲ့လားဆိုတော့မဆုံးဖြတ်ဖူးပါဘူးခင်ဗျာတန်ဝေကရစီယာမှန်လဲမသိပါဘူးဘယ်ကားတော့တို့ဗမာတွေအနေခံရ ตะเล่มตะเพิ่นเนี่ยอสุซวยกันไม่จีนับป่าวกุโตล่ะอกุโตล่ะอกุโตโหว่าแล้วตู่อกุโตเนี่ยกูว่าแล้วอกุโตถ่ายอยู่นี่แหละตันเวก็อยู่บ่တော့เตียหลွတ်อ่องอ้าทุ่มเลยลูกတော့จีนับล่ะเออเตียตะมันดอบะเนี่ยหยอดงาหยอดตะมันดองาหยอดงาเพิ่นหลွတ်ท่าเด้เตะมะเทวดุฏยมเมญีอ่ะ เอออะไรงายอกดอตะมันดอฤดูเมนูอ่ะเมยอ่อหนีแก่จ้ะรอเมยเป็ดเมยดันเต็มเต็มอะหม่องเป็ดอะหม่องนาใส่เนี่ยอะหม่องนาคันโซพี่รอยะมะเมญีก็ญัตนาล้วยไล่เออยะมะเมนสิดเดสิดเดสุรา ไอ้นี่งายอกก็เข็ดๆเกๆๆชาเนี่ยล่ะอเมยตุ่ยနိုင်เนี่ยเตียรี่ล่ะเตียรี่เอ๊ะเดี๋ยวเราล่วยเนี่ยเตียโหเตียมันไม่ตีแก่จ้ะรอไม่ตีได้อเป็ด
ခိုင်းရမယ်ယမမင်းမကင်နိုင်တော့မကင်နိုင်တော့ယနာလွဲလိုက်တယ်ဆိုရင်ပဲနောက်ကငရေသားလေးယောက်ကဘတ်စုဒီငရေသွားမယ်ပုဂ္ဂိုလ်ကိုချုပ်ကင်သွားပြီးတော့ငရေကအစခေါ်သွားပါဘူးစစချင်းဘာလို့တလဲဆိုတော့ရေရေနီနေတဲ့တံပြားကြီးပါတယ်လေရေရေနီနေတဲ့တံပြားကြီးရှောက်လမ်းပေါ်ရေရေကြီးကိုကြည့်လိုက်အဲ့ဒီရေရေကြီးထက်ရေနေတယ်ရေပြီးတော့အခိုးမထွက်ဘူးအခိုးထွက်ရင် กูไม่รู้มันยาวเห็นอยู่ดิบาดิมันตอกพูล่ะเอ๊ะอะยินนูก็เลยเนาะยีนวยปูๆมาอพอสีเล้อุ้ถ่าတော့อหงวยถั่วบ่ถั่วတော့เอ๊ะนี่แหละเธอสิตอกชะไล่แม่เลยลูกอลอมบูล่ะไอ้ไดแม้ตันปยาจี้ก็เลยอโคไม่ถั่วพูพุ้ยนี่แหละไอ้ตันปยาจี้เย็นนี่แหละตันปยาจี้บ่มาไอ้งเยซ้าโกซ้วยพี่တော့แห่พี่กัดไล่กัดไล่พี่တော့แลนะเผ่โกกาฉะร้องนะเผ่โกกาแลนะเผ่มา คุณน่ะก็เยยနေတဲ့ตันตันตันหมู่ကြီးเนี่ยตันโซကြီးเนี่ยย้ายแล่นะเพ่ย้ายฉะร้องนะเพ่ย้ายแลเบ้นตะเฉ่ย้ายหอตะตองตะตาเว้ยบะตะเฉ่ย้ายดุงาเฉ่ย้ายดุเอาพี่เนาะคันไหนมามะล่ะสร้างจี้จริงเองยောက်สีเดโอเล่เดพี่တော့เนาะสีมะแท่เนอูเนเนปูเร่เฉิงเล็กกะเล็กกัดจี้ย่ะมะล่ะ အခုကရဲရဲမြင်နေတဲ့တံပြားပေါ်ဆိုတရှဲရှဲမနေဘူးလားအေးအဲ့လိုပူလို့လောင်လို့អော်နေရင်អော်တဲ့ပုံကိုဘာလို့လဲဆိုတော့ဓမ္မတွေပဲကွတ်တွေနဲ့အသားကိုရေပေါ်ထိုးသလိုတလွှာချင်းခုတ်ချတယ်တံငရဲကန်းရဲ့ကြိုးစိုးရေးရက်ဆက်ရှင်ပါခင်ဗျာဟုတ်ပါလားတံငရဲရောက်သွားပြီလားဆိုတော့မရောက်သေးဘူးဒါအဝင်မဲ့ရှိသေးတယ် เอออันนี้เยเยนี่เนี่ยตันปยาบ่ตื่นไล่หลุดิปกโกเตดล่ะไม่เตดอากุโซชื่อตะหลอกคันมาอศีลคันมาติยะคันมางาเป็นอากุโซฤงาตุ๊มยาโกลิงแก่ได้ปิติงาคันยะบิตุ๊มยาโกอัตตะตักแก่ได้ปิติงาคันยะบิติบิคันมาได้ไม่ติเวคันมาหมอบุเรชินดล่ะชินครับตบอบ่าวดล่ะเออครับเนี่ยพวกอคุบวะดีโกดีบวะดีโกสันนบวะนอกโกคันโซได้ตะมาฤคันไหนยะตัตติศีญลุจะบ่ เจตุရှင်โมกุเสียတော်พระญาติပြောဦးတယ်เนาะမြန်မာနိုင်ငံမှာဥနုကပြည်တော်သားစီမံကိန်းဆိုပြီးတော့ဝန်ကြီးချုပ်ဥနုကတိုင်းပြည်ကတထေးတွေပိုင်နဲ့ပစ္စည်းတွေကိုလိုက်သိမ်းတယ်ပြည်တော်သားပြည်သူပိုင်သိမ်းတယ်သိမ်းပြီးတော့โมกุเสียတော်พระญาติကိုရှောက်တယ်အရှင်ဘုရားတဲ့အများအကျိုးရှိအောင်လို့တပည့်တော်တို့အခုပြည်တော်သားစီမံကိန်းနဲ့ဆောင်ရွက်နေတာဟာအရှင်ဘုရားတပည့်တော်တို့အပြစ်ရှိမရှိသိလို့ပါတယ်ဆိုတော့
phiền này mua được cái gì? Á cụ đồ bây, học biết không? Để biết rồi, mía cao sang nhà đã bây phía đấy, á cụ đồ phiền này để biết rồi, người ấy yêu khai sĩ khai dùng bò, biết rồi, chế độ gì mà có sự đó phía ấy, đặc khoa mà biết rồi đấy, mình khai sĩ chưa bắt đầu làm bê mồm rồi, học biết không? Đó bao bao đó là, học giáo viên cái mày dùng mày lưu chi mày mía thiên đó là, cụ mày lão mày lưu rồi. Họ mà lấy tu mà lấy tu đâu khác, cô mà lấy cô đâu khác, cô đâu khác này cô khác này ở đây lùi, bự đâu bự mà kẹt đến này rồi. À cô ye ye đi đến đây tam giáo học cả tam mô bên này chơi vậy. Ngã chơi vậy bị đá đi bao bia đi, bác sĩ này này ta khai đấy, ta khu bị khu khâu cha đấy, lấy đi khâu cha, chỉ đi khâu cha, ta đi khâu cha, khâu khâu ngã ta đi khâu khâu cha, khâu biếm phi, lấy khâu cha lấy biếm phi, à xin lần là khai này, xin lại. Ở làm nhiều rồi nên sẽ tam giáo vô chỉ này dạy. Bí đó mà tu vào lúc bề mặt là vì xe là vì đồ vào lúc mà ở đây lúc khăn này là lấy bao mía rồi, nếp bao mía rồi. Ở đây ở ngoài chỗ rồi cái này bí bí số ra này, bề thế bị trả lại này số rồi. Tàn lòng ngang như thế bị trả lại, mà lòng ngang. Tàn lòng ngang này anh ấy dùng từ yêu dân à chế đấy, nó. Tàn mì liền này, ao cả mì mì gì cái này, xà mì gì cái này số ra, tàn đuôi cái này lòng này đó. Tàn cái này lòng này đấy, thế mà. Nên nhà lấy bé cả, mì hong hong đậu bì đó, cái anh ta này thèm đi chả này, đi chả này rồi thì người ấy ra ha, áo cả lẹ bù, bì cả lẹ bù, ở thế cả lẹ bù, lâu mía này rồi tu nhì này luôn nhà rồi, mấy nhà rồi, ở đi chơi mà sau khi này là bé bé cái mía chuột bao xí mà lấy số, đi loài này hô, xí bé cả bao cả bún này, bé cả bún này, tu cả nấu bé thấy yêu này đấy chơi mà, xí bé thấy cả bao cả. Quên đi đâu, ai đi bảo ha, thoát bảo đuổi bị số bị biết.
တယူဇနာရှိတဲ့ခကြီးကိုအောက်ကမိကြီးကရဲရဲပေါ်မှာတခါနဲ့ပြည့်ရပြီးတော့ခန္ဓာကိုယ်လည်းမိတွေလောင်ကြအောက်ကခြေထောက်ကလည်းနင်းလဲလောင်ကြလဲလောင်ဟုတ်ပြီနော်တကိုယ်လုံးမိလျံနေနဲ့လောင်မြိုက်ပြီးအမတန်ပင်ပန်းဆင်းရဲတဲ့ဒုက္ခမှခံစားရဘူးလားအဲ့တော့တယူဇနာခကြီးကိုပင်ပန်းစွာပြည့်အရှိပဲထိတ်လဲရောက်ကောအရှိပဲတကားကသူလဲရောက်ကောပိတ်သွားပြီပိတ်သွားတော့လက်ကြည့်တော့အနောက်ဘက်ပေါက်
ตัวเราปูลายเนี่ยถ้าอย่างมันแค่ปูลาแค่ไรบางการชาลุชาเยต้องชาลุชาเอโกนชีเรลัวเอโกนพุ่ยไม่รู้ยาวละพม่าก็มีจีเกตด้วยมามีหลังกันจีเรมาเนี่ยนี่อะไรที่บอกกูดูข่าวขันซาจีไอ้เราเอาเงาก็ปุ่ยเนี่ยสูบเบียบีมั้งเอาเงาปีเอาเงาเบาเยาขันนี่ดอกยาวปีสุรานี่เด็กอ่ะไปดูฮะบีจะข้าเสียบีมีดาวเบียก็ปุ่ยเนี่ยสูดาวเบียบีมีเอาเงาปีเนี่ยสูมีเอาเบียบีไอ้เดี๋ยวมีเนี่ยเบามีฮะส่ว ไอ้ลูกขันซ้ายอันนี้มาตู้อันนี้อ่ะตัวเชิงกงมีส่วนบ้าพี่รู้สึกเอาเป้าทบเอาป่วยละขาดีเป้าป่วยมีส่วนไอ้อะไรเนี่ยพี่ทั่วทั่วเล็ดทั่วโยอันนี้เป้าก็ทั่วไรแต่เนี่ยเป็นบงเงี้ยบางเงี้ยเป็นบงเงี้ยส่วนมาเส้นบงดีเนาะมาเส้นบงดีเนาะมาเส้นด้วยส่วนเราดูเงี้ยดูว่าเราดูจงบุเรกว่าไม่รู้ว่าเราขึ้นมีเด็กบางคนส่วนจงยิ่งมาจงบุมา อุ้ยนี่ว่ามุกตามุกมาเราเอร่ามีอะไรไม่ตัวยาวเองตาเจนนี่เอ้ยมันเลยยาวแล้วมันเลยเองตาเจนดีกูเนาะเที่ยนี่เย็บวิดีโอมาอพวานี่ดีฮอลล์ไทม์วิดีโอจริงจริงเงี้ยส่วนอะไรบอกว่าตัวจะยิ่งจงเงี้ยเอร่ามันเลยยาวเลยเองตาเจ้าผู้ตัวรอเส้นได้เลยมาตัวตัวรอกูตัวรอมันยังไงเนาะมาตัวตัวยังบอกว่าเอางูจีเลยเอามาเล่าดีบีไปดิ เออเนี่ยเนี่ยแต่อยู่จีเรียลุสมีมูเลยเนาะไอ้เราไอ้เราเดจีเรียเชียบีอากูเป็นบ่งเงี้ยสุรอุเซนว่ามีลาบีไอ้เรื่องเส้นด้วยนี่เรียกจ้าตัวเราดีเราก็สร้างเราจีดีไอ้เรื่องเราจีเรียตะขาเรดีเงี้ยมีบูเรียโคเซนลาเรปกูไว้ซาจันมาดูเด้ไว้ซาเราไอ้เรื่องเส้นด้วยสุราเลยด้วยเลตเตเลยบ่ผู้แต่ยูซนาบ้านเลยเราจีเรแต่ยูซนาส่วนสัตว์ต้องไม่เราจีเรไอ้เราสัตว์ต้องไม่เราจีเรด้วยนี่เรียมา เราได้วางใจดอกหกูดูค่ะดีเบี้ยสุดหรอเล่มมีเด็กกองอ่ะเล็กไก่ซาเชมีเด็กกองอ่ะเชกไก่ซาเล็บโยบาร์ดอะไรเล็บยันทัวร์อะไรเชียบโยบาร์ดอะไรเชียบยันทัวร์อะไรกองโยบาร์ดอะไรกองยันทัวร์อะไรที่บอกกูตีดละสุดหรอตีบาร์ดละสุดตีดละเป็นเช่นที่ดูมันตีบุเลยอากูดูมันโกงเช่นเนี่ยมาทำมาได้เลย รู้บัวกับพี่เกเรอากูโดมะโกมเชนที่เล่าดีไปเล่าซาซามาเตะบูเรเล่าดีอาตันเล่าจีเรียตะคาเรไว้พี่โดซาเต้าเนี่ยจ้าเรไอ้ดีมาเลยเชิงจามีนส่วนเล่าเทมามันเนี่ยเอาละเนี่ยเรไอ้ดีเล่าเทียนี่ตะคาเรโยฮากันฮานี่ตะคาเรตัวนี่เล่าตะคาลุเชิงจานลาลุทีนี้ก็เชิงกงมีลุดออกมาสุดหรอไอ้เล่าตัวนี้อันนี้กูกับพี่เตลเตยอ เพราะว่ามันเล็บปันดองเงี้ยเนี่ยตัวดุดบางเงี้ยดังตุขายามันเงี้ยหัวตัวนี่เนี่ยแล้วเนาะแล้วมาตัวนี่เนี่ยเงี้ยเงี้ยไปชีดเนี่ยเงี้ยจีบบุเข้าไปเลยอาชายังเงี้ยเด็กเงี้ยเงี้ยจีเต็งโซเงี้ยดูกาลาโซเงี้ยดูเนาะเงี้ยอะไรเงี้ยจีชิดทักกูไม่ยอมดูตัวบ้าอะไรไอ้เนาะเงี้ยจีชิดทักมาเงี้ยเงี้ยเดียร์เนี่ยเสียชีเด เส้นอะไรจีไอ้เงี้ยเงี้ยเดียร์เนี่ยเสียพี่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 ดอกแต่ข้ามไปแต่ข้าเชียงพี่เด็กข้าเวลาเดียร์เนี่ยเสียพี่ดอกเงี้ยจีอยู่ยาวไปเงี้ยจีมาแต่ตั้งกงเนี่ยที่อากูตัวกงเนี่ยที่ข้าข้ามไปเด็กข้าพี่ยันทั่วดอกวงเงินเนี่ยลุ่นอะไรมาเทเนี่ยไอ้เงี้ยเงี้ยเดียร์เนี่ยเสียเส้นเส้นพี่พี่พี่มาช่วยอ่ะเส้นอะไรแล้วเงี้ยยาวตัวเองกระบะเชียงอ่างข้าเลยจีน่าพี่ละจำเป็นเงี้ยจะข้าจ้าตัวเองเป็นเด็กผ
ธรรมะตบอไดပြောနေတာเอตันหลอกจีเรก็เลยลุยอเล็บปั่นดองเกยซอเล็บปั่นดอซอเล็บปั่นดอซูจีเรตะดอง2ตองตะมีดาฉีเรตันซูจีดิไอ้เล็บปั่นมินีตะเปญลงก็เลยมีดิเนี่ยเยเยตองพี่รอดีด้าทวาซูดิบ่กูนอกก็งเยซาดิก็จาพ่อจีเรเนี่ยย้ายพี่รอเล็บปั่นเปนบ่ตะไคเปนบ่ตะไคเนี่ยအဲ့တော့ဒီသားသွားကြီးတွေကင်ပြီးတည်းရတော့လက်တွေပြတ်ကြခြေထောက်တွေပြတ်ကြကင်လိုက်တဲ့အရာတိုင်းပြတ်ပြတ်ကြဟိုဟာနဲ့ထိဒါနဲ့ရှာသွေးတွေထွက်
ไปรู้ว่านี่นี่นอกก็ย้ายนี่รอตัวมันได้เพิ่มนี่รู้ไม่เอาแต่อภัยยาวตัวอภัยยาวตัวนี่อภัยเงี้ยซะเอาเปลี่ยนย้ายชัดไปกูทูเล็ดดีเปียเชลาดีเปียเล็บเปียเล็บเปียมพี่เชลาเปียเชลาเปียมพี่อุเรเดริทัวจ้าอุเรเดริเปียมพี่ตีได้ละเออเปล่าในเซนในเซนปีนบ้านเสียสวาขันนี่ยาไปไหมอธิขันยาละอธิขันยาละไม่ตีไปขันนี่ยาละตีเลี้ยขันนี่ยาละจีนันไอ้ที่เจอเราไม่ตีเจ้าสองลูกกูรู้บัวมาเราเขมรู้ห้องนี่เรื่องที่ยาเรื่องไม่ตีเจ้าสองลูกยาเรื่องพงศ์นี่เรื่องไม่ตีเจ้าสองลูกไอ้เบบุญนี่ลาลาเราเดี๋ยวเสียเราเอาหุ่นลาไม่ตีเบาตัวบาดละแล้วช่วงนี้ดูออสเตรเลียมาอุ้งนี่ตัวยาตัวห่อเราแต่ดูว่ามีอะไรลงมาไม่ตีอุ้งนี่ลาจูเลยจูบีเรามาลูกอาจจะขยิ่งไล่ปุ๊บปุ๋ยเนี่ยเสียพี่อาเนี่ยที่พี่เราเลยพงศ์นี่จูเรื่องลงเนี่ยอันนี้จีลาวิสุรพินเทนซาริพินีเราบาลูมามีอุบยาเลยพงศ์นี่จูนี่อะไรน้าหนูบอกกูเดี๋ยวเสียเราจูเอาไม่ลูกเบี้ยเลยจูกูเบี้ยนี่ละเขาลาลูกสกายลูกสุดเดี๋ยวมาพี่อาเลยไอเดี๋ยวเสียสุดเลยกูรอเลยเนี่ยพ่อมาพี่มาดูเราหน้าไม่จีลาเบี้ยเราไปเลยที่พี่เราดูเราไม่ตีบ่าวเลยไม่ตีราตีจาเลยจูกูเบี้ยนี่ละวูแต่ว่าบาสละเออสกายลูกที่อันน่าลาสุดเราหน้าบ่าวพี่อาเลยที่อันน่าจีมีอาบ่าวที่พี่เราดูมาพินเซนซาเบี้ยเลยลูกมีชีวิตเลยที่อันน่าจีมีอาเขาสุดได้ก็ละตัวอะไรเนี่ยไอ้พ่อของที่นี่เนี่ยเขาเรียกเยาวราชตัวอะไรเนี่ยตุลุมาลูกกูโชว์อังกฤษลูกจะขับเยาวราชไปด้วยนั่งงานมาเนียยตัวเราคือตุลุว่าฮู้ล่ะวิเชนีเราตุลุบัวพยายามสิเดียมันตีตั้งงานมันตีเนี่ยเนียเรียบัวฮะมีอะไรบัวล่ะยุ่งยันเนี่ยบัวล่ะมีอะไรช่วยนี่ล่ะโชว์นี่ล่ะพยายามสิเดียมันตีตัวบ้าเลยเนาะถามว่าใจตลอดอังกฤษอะไรใจตลอดอังกฤษสกาบอยู่บาดาเตียน้ำเลยวุ้นส่วนที่พวกกูมีตลาดชงตลาดจีน่าตลาดใจเด่นในงานมาตอนนี้ปะแล้วอุดมเองก็รู้พวกนั้นตาดันนารู้ตั้งบูทาลงรู้เชื่อเสียเยี่ยเข็มปีกเรียตั้งไงจีนี่ชูชูทั่วตัวอุดมเองก็เป็นมั่งตัวงาตั้งปีงาเป็นมั่งตัวกูงาตั้งปีงายาวเกมเลยคุรักุเกลุงบอกกูมีเกลุลุบารมีตัวบารีโนจีโอจีน่าตลาดอาตมาเนี่ยพุทธศาสนาแท้ตําบ่สิล่ะใช่เอออะคู่จีซันดีงาเจ้กะเลเม้ตัวละจ้ะโหมาขันได้ทุกข์ตะตาดล่ะใช่เล็บบันมินีบ่อแต่ไล่ซินไล่แต่ไล่ซินไล่ออกยอกอปออกกะงะเยซาก็ย้ายอปอเปลี่ยนติอปอยอกอปอยอกงะเยซาย้ายออกเปลี่ยนซินตะคาเด้แต่ไล่ซินไล่เนี่ยเฉิงมกาละตั้มมัดเฉ่มกုံบชิงท้านเนี่ยแหละไอ้เนี่ยนี่เตยเย็นซินเนี่ยลุดลาတော့อมောင်ม้อบล่ะม้อบีကျွန်တော်မောလာပါပြီခင်ဗျာကျွန်တော်မောနားခွင့်ပေးပါအောင်ဆိုအချိန်ကလေးလဲကြလာရောလက်ပံတော်ငရဲကနေမြစ်ကြီးတဲ့ကန်ချလိုက်တယ်ကျိန်ပိုက်ချောင်းငရဲပါလေကျိန်ပိုက်ချောင်းငရဲဆိုတာကကြေးရည်ဘူးတွေရဲရဲหนีနေတာစီးနေတယ်အဲ့ဒီထဲမှာဈားထဲမှာကျိန်ပိုက်ကြီးတွေခံထားတယ်ကျိန်ပိုက်ဆိုတာကဒါအခေါ်ပြောတာနော်ကျင်းနီချောင်းပိုက်ကြီးတွေအထဲထဲမှာငားတွေကိုပိုက်ကုန်နဲ့မိသလိုတွေ့ဘူးသလားအေးအဲ့ဒီကျင်းဒီကျောင်းထဲမှာဆင်းသွားတဲ့ငရဲသားဟာအဲ့ဒီပိုက်ကတန်ရေဘူးဈားတွေကဒီပိုက်ကတန်တွေဓာတွေဓာတွေတန်လျက်တွေရက်ထားတဲ့ပိုက်ကွန်ကြီးကိုတိုးပြီးအပိုင်းပိုင်းပြတ်ခိုဘက်ထွက်သွားအကုန်ပြန်ဆက်ဆက်မျောသွားအပိုင်းပိုင်းပြတ်အကုန်ပြန်ဆက်ကျိန်ပိုက်ချောင်းငရဲဆိုတာသဘောပါသလားကျင်းရေဘူးကြီးထဲမှာဆိုတော့ခင်ဗျားတို့ကျုပ်တို့လက်ကလေးချလိုက်ရင်တော့အပူလောင်တာပြင်းထန်စွာမခံရဘူးလားအခုတော့လက်ကလေးလားတကူလုံးလားတကူလုံးအဲ့ဒီထဲမှာပူလောင်မြိုက်ပြီးတော့တခါတည်းမျောလိုက်ပိုက်ကွန်နဲ့ညှိလိုက်အပိုင်းပိုင်းပြတ်လိုက်မျောလိုက်ကျိန်ပိုက်ချောင်းငရဲဘာငရဲကူလိုက်ခတ်လိုက်ညှိလိုက်ပြတ်လိုက်ပင်ပန်းစွာဒုက္ခမျိုးစုံခံနေရတဲ့ပုဂ္ဂိုလ်ကတန်းပေါ်မှာရှိနေတဲ့ငရဲသားတွေကတခါတည်းမေးသေးတာတဲ့အမောင်ဘာလို့အပ်တယ်လဲကျွန်တော်မောလာပြီခင်ဗျာမောလာပြီလားအေးမောတယ်ဆိုတော့ငမားကြီးကြီးချပေးတယ်ဘာသာကနေတန်ငမားကြီးကြီးနဲ့ချိတ်ပြီးအပေါ်ဆွဲတင်လိုက်တင်လိုက်တော့မင်းဘာဖြစ်ချင်းဆိုဘာလို့ဆိုကျွန်တော်စာလာပြီအေးရမယ်ရမယ်ဆိုဘာလို့လို့ဆိုတော့တန်တွေခဲတယ်နော်ရဲရဲနေနေအောင်ထားတဲ့တန်တွေခဲတန်လုံးတန်ခဲတွေကိုဘာသာဖြဲငမားကြီးကြီးနှစ်ခုလို့တန်ကြီးကြီးနှစ်ခုနဲ့ဘာသာကြီးကိုဖြဲဖြဲပြီးတော့မှတန်တွေခဲတွေလောင်းချပါလေလောင်းချတယ်တန်တွေလောင်းချတော့ဒီတန်တွေကပါဇက်တွေရောခံနိုင်မလား
Bata di lang syari lang lewe ni lang ure teri piaca bido dhwara kubau ka agung twaca. Hobi no? Thamme saara ara ngaye biya thamme. Hobi lai. Kukhe mahu da lo sa jene lure hoyao do ba saam. Tandui ke saam. Era uzenye kamero yiya uzenye soma bura da kushi. Uzenye nase ete sakone lauma. No? Chaunga ye khempe bido na thare. Jauh lagi mana ya? Siapa yang lelaki saya masih do? Ini mah di time Thaisan ni dah, bodoh mengelak. Thaisan ni do, dia jadi apa ya? Pasai gumpal lah lembut itu. Ciri ni Thaisan ni, Thaisan ni dah jitu mengelak le asal ni le. Dia awal ni, nuzi udang long jalan kau na, no? Eh do, tu nenek masih do utah Maya. Hei kau ni, membalau ni le, Thaisan ni le lu. Dah biar aku buat. Kau dah le Thaisan ni dong lah, mila u, no? Kau Thaisan ni le apa ya? Mila, membalau ni Thaisan ni le. Nah, mira ada mau macam ini sahul, malu malu ni leh mira so, macam ni, apa? Pada lom leh, ye kan bihar leh, kedua mana leh malu macam siu, jono malu am, malu macam siu mana jono pada lom, so me, sesi ni cawi leh, atap bi lom am, miba lom sah, thaisan ni leh kau ngah, tanda ye kan biu ni leh kau ngah dulu beri, hobi no? Ayo sekarang cari orang kau le di dia na thara pa thara kena dah jauh na lau kira pa thara tu tiga bot, tanda juga sura jauh tuar. Ayo kira miba lusa, ame pi thamen dah lagam sara. Ayo ni asabi lusa asabi lusa, masih sini lusa lusa. Tapi kena jala ya le lusa caya ya le lusa saya le lusa. Lusa, ingu pasan bi naibu pasan bi naibu thamen sara. Hobi no? Tapi apa bau tu la? Ada tanda juga miba mesu kemaru miba naibu mula. Eh, mana pihaja lo, thamai sahaja dari thaji, eh di cawan ini, san luna ini, san luna ini, hatan, tan ye bu, tan jang ke di soye, mionai mana lah? Mana mionai, dekare, eh iya, agu tu ke awal lodo me, lo thamai sahaja dari yalah sama. Tuh apa ada lah? Eh lo huyau tu barisam, tanu ke di, bezakan ini langchare. Eh lo menu, oh discover itu baru deh mah, muiku sajui lah tuh bula. Eh, tu cuma bodoh dah sihir lu tu cuit buma. Mereka sahaja belok cuit orang so ngalai lila thale. Mereka baca ko hobi di bag china soal bi pecah itu baca jip dia awal. Eh, sama mama cuit mana sahur thale dona thote. Tuh bahasa la. Eh, lu bay hoyau tu ngaji dari ya minum baca ko teh hobi teh di bag teh china pecah bi bari langcam. Tanduikai tu la ye ye ni ni le tanduikai ni. Ya dah sisi sama bukan. No, kian jadi ni lomai kai sah tu lu bay. Lepas apa lagi? Eh, apa sahaja yang melawan la, lembeni, melawan, tiada ni yang agung melawan ibu aja, tiba rola di kau, tiada lah, balu mesti le, aku tu mungkin tu lo, piang piang, aku lagi melu, melu, melu ngaruh tu, doha doha ni, melayan dalam melayan tu, cuit tiada lah, balu mesti lo, hey, doha melayan dalam, tegher esura, aku tu mungkin tu lo dah macam, siapa lagi? Eh, orang tanya juga, cara doa wahyia, jono rari tu mazan jono wau, kau membalu jono jono ye sahre. Tanya juga ni langsha, ho macam je buli doa ni ada tu ye sahre, ayahre, so balu tu je ye buli, kabiru terkare mazat he, langsha, tetap apa? Tahu ya ma, saya ma kat tanya juga, tahu ya ma kat je ye bu sura setau cina umla, kau membalu jono doa wahyia, doa wahy meluro uzo piangkan saya deh betul. Jai bai chao ngay ye, lup la. Bethe yao dwa ro? Jai bai chao ngay ye re yao dwa re. Eno jai bai chao ngay ye re ma di lupe gu ga, kaka, lu ga, lay na. Palo le he, jano pe ma la wa yu piya, suwete. Tanje jine suwete miyami. Me bende rong sura sa re, ye gu ne ya ra, wo piya, jye ye bu re gu ne ya, sa re, ba chue ro. Kandwe ke, do ba ro piya, jano di ba gong lao ni ra, do ba ro, jano ye bai tau piya zi. Sian dah lah, tapi apa bau dah lah? Ajaran kau berkah lain pun masih ni, kau nak hanya datang nabi datang nabi surat ludaun, masih kau berkah le tu kan le tu bahu jei buta video kaya ni dah, di berkah le kau kan le kau jei buta ni ada, betul betul mah, betul doa betul kam, amau maybe, amau na sini, sian dah lah. Eh, di cipai cawang ni ya, si mio labi mio ini mio ini ni dibogu. Tapi bi, eh di cingkung labi sura, kau tua sura, kau boleh tua lor. Tan leh dong ni, balik.
Tan liya dong ngaye sura tan liya ji ri ne a lon che chat la zwa do tan liya ji ri ne naw ka ngaye da ri ya lai khou she ya ku wa pi shin da lai she ya pi lo she ya tan liya di ne si khan a pai pai pya gao pya se che pya se u thwe u pyan the so lo di pok ko te da la te ba pya jin na da la jin na ba များစွာဖြတ်တန်းပြီးတော့မှငရဲငယ်ပေါင်း120ပြောလို့တော့ကုန်မှာမဟုတ်ဘူးသဘောပါသလားအဲ့တော့ဒီငရဲတွေခံရရင်တက်တာပါမလားခံရရင်ရှိပါမလားရှိပါဘူးတချို့ကသတ္တိသိကောင်းတာစားကြစားကြတဲ့သူတို့တွေစားဝဝနေနေစားရပဲပြီးတာပဲတပြည့်တော်တို့တော့ငရဲရောက်မှခါးစီးခံတော့မယ်ဟမ်ဒီလိုပုံကိုယ်တွေမရှိဘူးလားရှိပါဘူးတတ္တိတော်တော်ကောင်းတယ်ခံရရင်ရှိပါမလား အခုသဘောလောက်ကလေးပဲအိမ်ရောက်ရင်ပြန်ပြန်တွေးကြည့်နော်အဲ့တော့တရားဆိုတာမေ့ပြရမလားမှတ်ထားရမှာနောက်တခါဥသူမင်္ဂလာဒါတွေလောက်ကြံပြီးပြောနေတာလားမဟုတ်ပါဘူးဗျာဒါအခုဒါတော်တော်တက်တော့တက်တာပြောနေတာနော်တကယ်စင်းရဲဟာဒီတဲ့ဆိုးပါတယ်အခုပြောနိုင်တာတဲ့ဆိုးတယ်အဲ့တော့ဒီတရားကိုဟောခဲ့တဲ့မူလပိုင်ရှင်ကဘုသူလဲမြတ်စွာဘုရားမြတ်စွာဘုရားအိမ်နဲ့အိမ်ကြားကထားနေသလိုငါဟောတဲ့တရားဟာတ
မြတ်စွာဘုရားကိုယ်တိုင်မမြင်ဘူးလားမမြင်ပါဘူးသူကိုယ်တိုင်မတွေ့ရဘူးလားမမြင်ပါဘူးအဲ့ဒါဘယ်ချိန်ကလေးကတွေ့လဲဆိုဘောရီဘင်းနဲ့ရွှေပလင်ပေါ်မှာရောက်ကလေးကရင်တပ်ပိညုတညံရကလေးကရင်ငါတွေ့ခဲ့တာတဲ့ဒါပေမဲ့ပရိသတ်မဆုံးတရားတရားမခိုင်လုံကြသေးလို့သောရကနေတက်ပြီးတော့အာကုသူဖြစ်ကြမှာစိုးလို့ငါမဟောတာတဲ့ရှင်းမလားရှင်းပါဘူးဒါပြင်မြတ်စွာဘုရားကိုယ်တိုင်တွေ့ထားတဲ့တရားဆိုလို့လွဲเสียအကြောင်းအဲ့တော့အဲ့ဒီလိုတန်လျက်တော်ငရဲကနေကြော်သွားပြီဆိုတော့မှကဲထားကြပါတော့ငရဲငယ်120ကိုသူ့ချိန်နဲ့သူခံပြီးတဆင့်ဆင့်သွားအဲ့လောက်ဆိုရင်ကိုတို့လူသက်သန်းနဲ့တွေ့ရင်နော်ဂရေပေါင်းများစွာကြာသွားပြီအခုလောက်ငရဲအခုဦးဇင်းတို့ဖြတ်လာတဲ့ငရဲတွေပထမတန်မြင့်ကြီးပေါ်မှာမခံရဘူးလားတန်မြင့်ကြီးကနေတခါတန်လောင်ကန်ကြီးတဲ့မိလောင်အိမ်ကြီးတဲ့မှာမပြေးရဘူးလားအေးအဲ့လောက်ကာလကလေးတွေကာလတစ်ခုတစ်ခုဖြတ်ရင်ကိုလူတွေနဲ့တွေ့ရင်နှစ်ပေါင်းဂရေကရာကြာနေပြီလူအသက်နဲ့ဆိုရင်ဟုတ်ပါလားဟဲ့ဒါဖြင့်အလွယ်တကူနဲ့ပြီးနိုင်ပါမလားမပြီးနိုင်ဘူးအဲ့ဒီတန်လျက်တော်ငရဲကလို့တော့မှဟိုလောကကုမ္ပဏီဆိုလောကကုမ္ပဏီငရဲဆိုဒေအိုးကြီးတဲ့ဘုံဆိုအခုဒုသနာသောကျူးလွန်ကြတဲ့ပုံကိုယ်တွေခံနေရတဲ့ငရဲမျိုးတွေမရှိဘူးလားအဲ့ဒီငရဲကဘာလဲဆိုတော့ကြေးရည်ဘူးအိုးကြီးတဲ့မှာတခါတည်းကြသွားလိုက်တဲ့ငရဲသားဟာတပြေးပြေးအောက်ကိုမြုပ်သွားတယ်။အဲ့ဒီအောက်ကိုမြုပ်သွားဖို့နှစ်ပေါင်းဂရီဂရာကြတယ်။အဲ့တော့နှစ်ပေါင်းအသင်ခြေကြပြီးတော့အောက်ရောက်အောက်ခြေရတဲ့တခါအပေါ်ပြန်တက်လာတဲ့ဒီကြေးရည်ဦးအိုးကြီးထဲမှာဒီလိုပဲအသီးနာနေထည့်ပြုတ်သလိုပွက်နေသလိုပေါ့ကွာ။အဲ့တော့အောက်ကနေအပေါ်ပြန်တက်လာတဲ့နှစ်ပေါင်းဂရီဂရာအနန္တကြပြီးတော့မှအပေါ်ရောက်အပေါ်မှာဘလောက်ကလေးနေရဆုံးဆိုတော့တစ်ချက်ကလေးဒူးဆိုတဲ့အတန်လေးတတန်အော်နိုင်လောက်ကလေးအော်ပြီးတော့အောက်ပြန်မြုပ်အဲ့လိုငရဲခုနကတန်လျက်တော့ငရဲပြီးရင်ကြေးရည်ဘူးငရဲကြေးအိုးကြီးတဲ့ရောက်သွားတယ်ဘယ်ထဲရောက်သွားတယ်အဲ့ဒီကြေးအိုးမှာကောအလွယ်တကူလွတ်ခဲ့လားလို့မေးရင်ဒီကြေးအိုးထဲမှာတောင်းအရှိပါသွားလိုက်အနောက်ပါသွားလိုက်အောက်ရောက်သွားလိုက်အထက်ရောက်သွားလိုက်ကြေးအိုးထဲတင်ပွတ်ပွတ်ဆူနေတဲ့ကြေးအိုးထဲမှာတခါတည်းထဲ့ပြီးတော့ရေနေဘူးတဲ့ထဲ့ပြုတ်တယ်လို့အပြုတ်ခံနေရတာနှစ်ပေါင်းများစွာအဲ့ဒီကလွန်မဒေအိုးရဲ့ရောက်ဒေအိုးဒေအိုးဆိုတာမင်းတို့လွယ်လွယ်သွားလို့ရတယ်မထင်နဲ့သဘောပါသလားအဲ့ဒီကလွန်မဘယ်ရောက်မှာကဲဒါပြင်အဲ့ဒေအိုးရဲ့ကနေဒေအိုးရောက်အောင်သွားဖို့ကာလရောလွယ်ရဲ့လားပြန်ထွက်လာတော့လေအဲ့ဒီအစင်းစင်းပြန်ထွက်ရမယ်ဆိုရင်ခင်ဗျားတို့ပြီးနိုင်ပါဦးမလားဒါမှမဟုတ်ဒီဘဝချွတ်ချော်လို့ငရဲရောက်သွားရင်နောင်လွတ်เสียလမ်းမရှိတော့အဲ့တော့မြတ်စွာဘုရားကจิตသားတို့တဲ့ဒီငရဲဒုက္ခတွေဟာငါပြောပြနိုင်တဲ့အစွမ်းထက်ตา၍ပင်ပန်းနဲ့ဆင်းရဲတယ်ဆိုတာမင်းတို့မှတ်ထားပါတဲ့အဲ့တော့ဒီတရားတွေဟာမေယောပေါ်ဆနေတဲ့လူတွေအတွက်မလွဲမသွေကြုံကိုကြုံရမယ်ဆိုတာမသေးကြဘူးလားအခုလဲခင်ဗျားတို့ဒီတိုင်းပေါ်ပေါ်ဆဆနေပြီးတန်တရားလွတ်ကြောင်းကိုဖြစ်ဖြစ်မြောက်မြောက်အာမထုတ်ဘူးဆိုရင်လွတ်နိုင်ပါမလားဒါဖြင့်ငရဲပဲသွားကြတော့မလားလွတ်အောင်ယုံမလားလွတ်အောင်ယုံပါဗျာတေချာလားတေချာပါဗျာဒါဖြင့်မြတ်စွာဘုရားအကြိုက်လို့ရမှာလား
กูกูกูลุกเอาโยมมาละตุ๊มยาใจกูไล่ลุกเอามาละกูเตียกูเตียมาละเออกูมาปิ้วท่าได้สิทธิ์ดีได้มากูมาตะนี่ตะนี่ผิดนี่ได้สิทธิ์มากูโดสิทธิ์เนี่ยอกุโดสิทธิ์เบริงอ่ะมะเอออกุโดซะตะบี้รอดูตะนี่ลุกตุ๊มยาตะตับผมจำมาอุบยาตุ๊มยาอุซัวโคบผมจำมาอุบยาหลุซอรกะตะฉินตะเลยตลอดโลมะโดดะโมหะกินเอาอ้าทุบเดอะโมหะสิทธิ์ ဉာဏ်လေးမပေါ်ဘူးဆိုရင်ဉာဏ်နဲ့အချိန်ဟာမောဟလွန်မှုထားတယ်မောဟဆိုတာအဝိဇ္ဇာအဝိဇ္ဇာလွန်မှုထားရင်ကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဘူးအဲ့တနေ့တနေ့မှာဗုဒ္ဓံနှုတ်တိဓမ္မနှုတ်တိတန်ခါနှုတ်တိမေတ္တာဘာဝနာကရုဏာဘာဝနာအစရှိတဲ့ဘာဝနာတရားတွေအာမထုတ်ဖဲနေတဲ့အချိန်ဟာမေ့နေတဲ့အချိန်ပါချင်းမေ့နေတဲ့အချိန်ကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဘူးဒါမို့လောဘ
ูเจ้าเสียกองทรงเทนเลยเอ้ล้อบ้าจะเชิงลงมาเดาเราไหนมั้งพอบินอ่ะรู้จริงงามยากขนาดไปโดนตาตอนนี้กองโดนตาพี่ไหนนั่นล่ะมันพี่ไหนมู้ได้ไหมจุ้ยเวจีมหาจารอหูนี่แหละนูจานี่แหละชิเนี่ยญาติเดชินจีนี่ญาติเดชบ้านเนี่ยเองมหาเนี่ยเองตบบ้านล่ะไอ้มหากุตุล่ะอากุตุล่ะเออไม่นี่แหละชิไหมเตียงงาบ้ากูไม่นี่แหละชิไม่นี่แหละชิอ่ะมหาชิมหาที่กุตุล่ะอากุตุล่ะเออตะชั่วมะลีกูอ่ะกูอากุตุกินๆเอ้งนี่ล่ะก้องเด้โลภะเนี่ยตีหินปิดตาโทสะเนี่ยตีหินงะเยဟုတ်ပြီနော်မောဟနဲ့သိရင်တိရစ္ဆာန်တိရစ္ဆာန်ဘဝရောက်ရင်ကြီးနိုင်ငယ်ညင်နိုင်ရာစားတိရစ္ဆာန်တို့ရဲ့မောဟကိုကြည့်လိုက်သူတို့မှာတီလဆိုတာရှိသလားရှိပါဘူးတမာတိရှိပါဘူးပညာရှိပါဘူးဒါနရှိပါဘူးတီလရှိပါဘူးဘာဝနာရှိပါဘူးသူတို့အလုပ်ကဘာပဲရှိလို့အိစာကာမပြောအိဖို့ရဲ့စားဖို့ရဲ့ကာမဂုံခံစားဖို့ကာမဂုံဆိုတာအခုတရိစ္ဆာန်နေမပြောနဲ့နင်တို့လည်းအတူတူပဲ TV ကြီးဗီဒီယိုကြီးအင်တာနက်ကြီးဟမ်ဒါနဲ့အချိန်ကုန်နေလို့ဆိုဒီအာယုံတွေနောက်လိုက်နေတာဒါကာမဂုံခေါ်တယ်ယောက်ျားမိန်းမပေါင်းမကာမဂုံခေါ်တာမဟုတ်ဘူးရှင်းသလားမျက်စိကအစင်းအာယုံလေးနဲ့သာယာနေတယ်တရားထုတ်ဖို့မေ့နေတယ်ဒါလည်းကာမဂုံနားကသခြင်းနားထောင်ရင်းနဲ့တခါတည်းညှိနေတယ်ဒါလည်းနှာခေါင်းကနေအနံ့လေးမွေးရှူရင်းနဲ့သာယာနေတယ်ကာမဂုဏ်အစားစားရင်းနဲ့အရသာခံနေတဲ့ကာမဂုဏ်ရှင်းသလားအဲ့ဒီတနေ့တနေ့အိပ်ဖို့ရဲ့စားဖို့ရဲ့ကာမဂုဏ်ခံစားဖို့ရဲ့ဒီသုံးမျိုးတည်းနဲ့အချိန်ကုန်နေရင်ဒီပုဂ္ဂိုလ်ကလူလားတိရိစ္ဆာန်လားတိရိစ္ဆာန်ဆိုရင်ဘာနဲ့နေတာလဲမောဟနဲ့နေတာဘာနဲ့နေတာအဲ့တော့တနေ့ကုန်ကုသိုလ်ရင်းမပါဘူးဆိုကြတဲ့အဲ့ဒီနေ့မြတ်သလားရှုံးသလားရှုံးပါဘူးဂျင်းနဲ့သလားဒါပြတရားရဲ့တမန်တော်တွေသူတော်ကောင်းတို့လောကမှာရှိမရှိမွေးကင်းစားကလေးတွေရောမြင်ဘူးလားဟုတ်ပြီသူအိုသူနာသူသေးတွေရောအချုပ်အတန်းကြနေတဲ့အနှိမ့်ဆက်ခံပုံကိုယ်တွေရောဒါတွေအားလုံးကငါတို့ကိုဗာပြနေတာဂျင်းနဲ့သလားဒါပြဒီတရားတံဝေကတွေယူပြီးဒီလိုမွေးချင်းအိုချင်းနာချင်းသေချင်းအကုသို့ပြစ်ဒဏ်ခံရခြင်းကလွတ်အောင်ငါတို့ကြိုးစားတော့မယ်လို့မမေ့မလျော့ကြိုးစားဖို့သင်မသင်စိတ်သားတို့တဲ့ဒီတရားတွေဟာငါဟာတဆင့်ကြမ်းနဲ့ဟောတာလည်းမဟုတ်ဘူးစိတ်ကိုယင်ပြီးပြောတဲ့ပြောလည်းမဟုတ်ဘူးငါကိုယ်တိုင်ဒိဗ္ဗစက္ခုဒိဗ္ဗသောတာအဘိညာဉ်နေတဲ့မြင်ပြီးသကာလတင်းတို့သွားရမယ်ဘေးကိုမြင်လို့ငါဟောတယ်တဲ့ဒါကြောင့်မမေ့တဲ့လူမအသေးကလွတ်မှာမေ့နေရင်တော့အဖန်ပန်တည်နေဦးမှာပဲမေ့နေရင်တော့ကျင်တတ်သလားအဲ့တော့အာဟုသို့လှုပ်တဲ့ပုဂ္ဂိုလ်ဟာသူများအသက်တတ်တဲ့ပုဂ္ဂိုလ်သည်ကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဘုရားတည်ရင်ပဲသွားမလို့အဲခုနငရဲအစင်းစင်းကိုတေချာပေါက်ခံရမလားမခံရဘူးလားအဲ့ဒီငရဲကိုပို့လိုက်တာတရားသူကြီးကပို့တာလားဘုရားသခင်ကပို့တာလားဖန်ဆင်းရှင်ကပို့တာလားဘုသူကပို့တာလဲကိုပြုတ်ထားတဲ့အကုသိုလ်တရားညပြောအဲ့တော့အခုဦးဇင်းတို့သီးသီးမှာကုသိုလ်အကုသိုလ်တရားတွေရှိမရှိရှိတော့ခြုံကြည့်မယ်ဆိုကုသိုလ်နဲ့အကုသိုလ်ဘယ်တင်းကများတော့အာဟုတို့များတော့မေမေယောယောပေါ်ပေါ်ဆဆဆနေရင်တို့တွေတေချာနေပြီမဲသွားမလဲဒါဖြင့်အဲ့ဒီဒဲအိုးသွားမလားလွတ်အောင်ယုံမလား
ြင်တတ်တယ်နော်အဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအပမာရောအမတံပရံပမာရောမေစုနောပရံအပမာရောမမိမလေးရောမပေါ့စားဘဲနဲ့အိုခြင်းနာခြင်းသေခြင်းတရားကလွတ်အောင်ကျင့်ကြံအားထုတ်ယုံကံနေတဲ့ပုဂ္ဂိုလ်သည်အမတံမသေးရာအမှန်ပြိနိဗ္ဗာန်ကိုပရံရောက်ကြောင်းသည်ပမာတော်မိလျော့ပော့စား၍အိုခြင်းနာခြင်းသေခြင်းတရားတွေကိုမှရှိပါရဲ့သတ်နဲ့အဖန်မှန်အိုချောင်းနာချောင်းသေချောင်းအာထုတ်နေတဲ့ပုံကိုယ်ကြီးအခုနေတိုင်းသားရဲ့သမီးရဲ့စီဝါရေးမလုပ်ဘူးလားအဲ့ဒီသားရဲ့သမီးရဲ့စီဝါရေးနဲ့လှုပ်ပြီးတော့အချိန်ကုန်နေတဲ့ပုံကအဖန်မှန်အိုချောင်းတရားလှုပ်နေတာတဲ့အဖန်မှန်နာချောင်းတရားလှုပ်နေတာဒီဘဝကာယကံဝစီကံမနောကံတွေမရှိဘူးလားအဲ့ဒီကံတွေလှုပ်ထားရင်ကံတွေကလေလိုပြလိုဝိလွဲ့မှာလားအကျိုးပေးမှာလားအကျိုးပေးတော့ကမ္မဘဝပစ္စယဇာတိကမ္မဘဝပစ္စယအဲ့ဒီကံလှုပ်ထားတဲ့ပုဂ္ဂိုလ်ကနောက်တစ်ဖန်ဇာတိရဇာတိရရင်အိုခြင်းနာခြင်းသိခြင်း꽌ခြင်း뭐ခြင်းဂျုံမလားမဂျုံမလားဂျုံရင်ဒီပုဂ္ဂိုလ်ချမ်းသာမလားဆင်းရဲမလားဒါဖြင့်ဒီဘဝမေ့မလျော့ပြီးတော့တာယေသမီးရဲ့စီးပွားရေးနဲ့အချိန်ကုန်တဲ့ပုဂ္ဂိုလ်ကနောက်ဇာတိရเจ้าနေမလှုပ်ဘူးလားလှုပ်ရင်နောက်တစ်ဖန်မသေးရဘူးလားသေရမှာလားဒါဖြင့်မေ့လျော့နေတဲ့လူဟာအဖန်မှန်သေရမှာဂျင်းရသလားအဲ့တော့သေးတာမှလေအဖန်မှန်ဆိုတဲ့နေရာမှာခုနငရဲသွားတဲ့ပုဂ္ဂိုလ်ငရဲသားစီခေါင်းပြက်လက်ပြက်ခြေပြက်နော်သူဟာတစ်ခါသေးလိုက်ခေါင်းပြက်တော့ခေါင်းပြန်ဆက်လိုက်ခြေပြက်တော့ခြေပြန်ဆက်လိုက်လက်ပြက်တော့လက်ပြန်ဆက်လိုက်မခံရအောင်လားသေးလိုက်ပြန်မွေးလိုက်မွေးသေးလိုက်ပြန်မွေးလိုက်ဆိုတော့မွေးလိုက်မွေးလိုက်အဖန်မှန်မသေးရအောင်လားအေးပမာရောမစ္စုနောပရံပမာရောမိလျော့ပော့ဆနေတဲ့ပုဂ္ဂိုလ်ဟာအဖန်မှန်သေခြင်းရဲ့အကြောင်းဆိုတော့ငရဲရောက်တော့အဖမ်းမှန်သေးနေတဲ့ဝတ်ပကုံမချင်းပြီးရလားပြီးပါဘူးဂျင်းရသလားပြီးပါဘူးဒါဖြင့်ဦးဇင်းတို့တော်ကောင်းတို့တို့မိရော့ပော့စပြီးနေကြမလားလွတ်မြောက်အောင်အားထုတ်မလားပြီးပါဘူးလွတ်မြောက်အောင်အားထုတ်ဆိုတော့ဘယ်သူကိုဘယ်သူကြည့်မှာသူများလဲ့ပြီးဝေဖန်နေရမလားကိုကိုကိုကြည့်ရမလားကိုကိုကိုကြည့်ရပါဗျာတရားဘယ်မှာရှိတယ်ကိုကိုကိုတရားရှာကိုမှာတွေ့ဟုတ်ဗလားအဲ့တော့ဒီကိုယ်ခန္ဓာကြီးမှာတကယ်ကြည့်လိုက်ရင်တကယ်ရှိတဲ့တရားကယုတ်တရားနဲ့ယုတ်ရဲ့ကဲကိုယုတ်ကိုကြည့်တာမြဲလားမမြဲဘူးလားကိုပိုင်သလားမပိုင်ဘူးလားအဲ့တော့ဒီယုတ်ဒီခန္ဓာကြီးကမြဲသောတရားလားမမြဲသောတရားလားအဲ့တော့မမြဲတဲ့တရားကိုမြဲပါလို့တောင်းပန်ကြည့်စမ်းမမြဲတာကိုမြဲအောင်လုပ်လို့ရမလားရပါဘူးဗျာဒီစကားကိုအကြောင်းမဲ့ပြောနေတာမဟုတ်ဘူးနော်ဟမ်မမြဲပါဘူးဆိုတဲ့တရားကိုပေရင်မေးပြီးရရချေပြီးမြဲအောင်လုပ်ဝိဇ္ဇာဇောကြီးတပ္ပတိနာကပိယသိတ္တိဈေးတွေတောက်ပြီးတော့မြဲအောင်လုပ်အာယုသိတ္တိတို့ပိယသိတ္တိတို့ရမလားရပါဘူးဗျာဒီကြရနော်ရပါဘူးဗျာဒါဖြင့်နဂရောနဲ့ပေါင်းပြီးတော့မသေးအောင်လုပ်စမ်းရပါဘူးဗျာမရဘူးနော်ကိုယ်တည်နဲ့ကိုဖြေနော်ရမလားမရပါဘူးဗျာဘိုးအောင်ဘိုးမင်းအောင်ကဲခိုင်းရင်ရောမရပါဘူးဗျာကောင်းပြီလင်စည်းကွာမရပါဘူးဗျာဇူလီယန်ကွာမရပါဘူးဗျာယူနီစီတီမရပါဘူးဗျာဟမ်ကာနိုဒါမာကွာမရပါဘူးဗျာငါသိတဲ့ကုမ္ပဏီတော့ကုန်ပြီသဘောပါလားသဘောပါဗျာပါနဲ့တိုင်းရမယ်တဲ့ရုပ်မှန်ရင်ဟောက်ပြန်ပျက်စီးနေတာမြဲတဲ့တရားရှင်းပါဘုရားရှင်းလားရှင်းပါဘုရားအိုကျင့်တန်းရင်ပူပါဘုရားနာကျင့်တန်းရင်နာပါဘုရားသိကျင့်တန်းရင်သိပါဘုရားဒါဖြင့်အအိုရှိရင်ဟမ်အအိုရှိရင်အအိုလွတ်ကြောင်းတရားရှိနိုင်မရှိနိုင်အဲ့ဒါမင်းတို့မေ့နေတယ်ဆိုတာအဲ့ဒါမွေးခြင်းရှိရင်မမွေးခြင်းလည်းရှိရအဖန်မှန်မွေးနေရတဲ့ဘဝကလွတ်အောင်လုပ်ရင်ဒီမမွေးတဲ့နောက်တစ်ဖန်ဇာတိမရတော့ဘူးဆိုလွတ်နိုင်မလွတ်နိုင်ဒါမို့လို့မြတ်စွာဘုရားရဲ့တပည့်သားယဟန္တာပုဂ္ဂိုလ်ကြီးတွေကတရားအားထုတ်ပြီးယဟန္တာဖြစ်သွားပြီဆိုမြတ်စွာဘုရားကိုသွားလျှောက်ကြတယ်သွားကြော့ကြတယ်ပူဇော်ကြတာတရားနဲ့ပူဇော်တာဘယ်လိုပူဇော်လဲဆိုတော့ခီနာဇာတိပါဘုရားဇာတိနောက်တစ်ဖန်ဇာတိပြိသိနေရခြင်းဒီခီနာကုန်ခဲ့ပါပြီဘုရားဟုတ်ပလားနောက်တစ်ဖန်မမွေးတော့ဘူးဆိုမှတော့သေစရာအကြောင်းကျင်းရသလားကျင်းပါဘူးဇာတိဆိုတဲ့ပြိတ္တရေရှိရင်အဇာတိဆိုတဲ့မမွေးရဘောရှိမရှိကျင်းပါဘူးဇရာဆိုတဲ့အိုခြင်းရှိရင်အဇရာဆိုတဲ့မအိုရဘောကျင်းပါဘူးဗျာတိဆိုတဲ့နာခြင်းရှိရင်အဗျာဒိန်ဆိုတဲ့မနာခြင်းဘောကျင်းပါဘူးရှိနိုင်မရှိနိုင်ကျင်းပါဘူးအနာလွတ်ရရှိမရှိကျင်းပါဘူးသို့တော့
အဲ့ဒီအိုနာသေးကဘယ်မှာဖြစ်နေတာခန္ဓာမှာဘယ်မှာဖြစ်နေလားအဲ့တော့ဒီခန္ဓာယာပြီးသားပုဂ္ဂိုလ်မှာတော့အိုနာသေးလူယုံထုံးစံဒါဖြင့်အခုအိုနာသေးကိုလွတ်အောင်လွတ်အောင်လားနောင်မအိုအောင်လွတ်အောင်လားကျေနပ်သလားဗုဒ္ဓလားစင်ကဒါပါခင်ဗျတချို့ကဟိုကတကယ်အနောက်တိုင်းပညာအတွေးခေါ်ပညာရှင်ကြီးတဲ့ဗုဒ္ဓဘာသာတွေဟာတဲ့အလကားနေရင်ဘဝသေးနေတာတဲ့အိုမမအိုသေးပဲအိုမထိုင်ကြောက်နေကြတယ်တဲ့သူတို့အတိအဖြုတ်အောင်နောက်လောက်ရှိတာအိုရဲဆိုတာတဘဝတည်းအိုနေတာလားဘဝပေါင်းများစွာအိုနေတာလားငါတို့အထုတ်ရတာဒီဘဝအိုအိုကြောက်လို့လားနောင်အိုနောင်ဖန်ဖန်အိုရမှာကြောက်လို့အထုတ်တာလားဂျင်းနဲ့သလားအခုနုပြိုနေတဲ့အချိန်ကိုအသုံးချတယ်ဆိုတာနုပြိုနေတဲ့အချိန်ကကံထက်တုံညံထက်တုံကံထက်မှညံထက်ကံမွဲရင်ရှင်းလားအဲ့တော့အသက်ကြီးလာတယ်ဆိုတာတဖြည်းဖြည်းကံနေနဲလားကံနဲတယ်ဆိုတာကံမွဲသွားပြီကံနဲရင်ညံနဲတယ်ကံမွဲရင်အဲ့တော့ငယ်တဲ့လူနဲ့ကြီးတဲ့လူဘယ်သူကညံထက်လဲဒါဖြင့်အိုမရှာမှာလားမအိုခင်ကရှာမှာအိုလွတ်ချောင်းကိုမအိုခင်ကရှာရှင်းလားအခုခင်ဗျားတို့အကျိုးတို့ကအိုလူကျောင်းကဥစားပေးသလားထမင်းစားဖို့ဥစားပေးတာအေးဘာလို့ဆိုတန်တွေကောမျိုးကျင်တာဟုတ်ကွာဟုတ်ပလားဒီဘဝထမင်းစားဖို့ရှာတာမင်းတို့ကတက်တောက်တက်တာလေးနဲ့ရှာတော့ထမင်းစားနေရတယ်ဆိုတော့ဟုတ်တယ်ထင်နေတာအဲ့တော့ဒီဘဝလောက်ထားတဲ့အဲ့ထမင်းစားဖို့ရှာတဲ့အာကုသူတွေကဟိုရောက်တော့ဘာစားမှာအေးဒီဘဝဆံဝယ်ရတယ်ဟိုရောက်တော့ဝယ်စရာမလိုဘူးကျွေးမဲ့လူကအဆင်သင့်ရှင်းလားကိုတော်မဝါရဘူးပါစားဖျဲပြီးလောင်းချမှာကောင်းလားဟမ်ကောင်းလားကောင်းပါဗျာ။ဒါဖြင့်တန်တွေကဲမျိုးရမလားလွတ်အောင်ယုံမလားကျေးရည်ဘူးတောင်းမလားအခုလွတ်အောင်ယုံမလားလွတ်အောင်ယုံတော့ခုခင်ဗျားတို့ခင်ဗျားတို့မှာရှိတာယုတ်တရားနဲ့ဒီယုတ်ကောမြဲသလားမမြဲတဲ့ယုတ်ကိုမြဲအောင်လုပ်လို့မရဘူးယုတ်မှန်ရင်ဘာသစ္စာတို့ဘယ်ယုတ်ကချမ်းသာပေးတို့ခုမင်းတို့လူယုတ်ဒီဘက်ကယောက်ျားလေးတွေယုတ်ချမ်းသာသလားချမ်းသာပါမိန်းကလေးတွေရောချမ်းသာပါမချမ်းသာရင်ခွေးတွေนัวรี่มันนับอีกว่ะจำได้มั้ยล่ะจำได้ยุคชื่อนี่ไอ้ยุคเตียอ่ะเป็ดมาล่ะไม่เป็ดพูล่ะไม่ได้ครับโอจิงตันยิโอจิงลุโอราล่ะยุคยะนี่ลุโอราล่ะไม่ได้ครับโอพี่ยิครับนาจิงลุนามาล่ะนาระได้ยุคชื่อลุล่ะไม่ได้ครับだภิญดียุคติยะนี่เต้ด้วยโออ้อมมั้ยนาอ้อมมั้ยเตออ้อมมั้ยสร้าไม่เตจาวล่ะไม่ได้ครับだภิญโอนาเตลุอ่องบ่ามะชื่อมายุคไม่ชื่อมาขันธ์ไม่ชื่อมาตบบ่ล่ะล่ะခန္ဓာလွတ်ပြီဆိုရင်ဩနာတိကလွတ်တယ်ဆိုတော့ငါတို့တို့ကဒီယုတ်နံပေါ်မှာတန်ရောစဉ်တွေ့ပြီးတော့သူ့ပေါ်မှာလောဘဒေါသမောဟတွေဖြစ်နေသေးသေးဒီယုတ်ခန္ဓာလွတ်ပါမလားမလွတ်သေးရင်ဒီယုတ်ခန္ဓာမလွတ်သေးရင်ဒီယုတ်ရဲ့ဒုက္ခတွေရမလားမရဘူးလားကျေနပ်သလားသဘောပေါက်သလားအဲ့တော့လက်ရှိခန္ဓာမတွေ့တာနဲ့နောင်လာဘဝမတောင့်တပဲခုမင်းတို့ငါတို့ကြည့်ရမယ်အချင်းကလက်ရှိခန္ဓာမတွေ့တာနဲ့ပြန်ပြောနောင်လာဘဝမတောင့်တပဲပြန်ပြောလက်ရှိခန္ဓာမတွေ့တာနဲ့နောင်လာဘဝမတောင့်တပဲဒါတကယ်တော့ကြောင်းကြဆွဲဖြင့်အမေမပဝိပဿနာဆိုတဲ့လင်္ကာဆောင်မှုလေးရှိတယ်နော်အဲ့ဒါထားလိုက်အဲ့တော့အခုသူတော်ကောင်းတို့မှာလက်ရှိခန္ဓာကတော့တွေ့တာစရာကောင်းသလားဆက်ဆုပ်စရာကောင်းလားဆက်ဆုပ်စရာကောင်းသူပါလားအာသူပါလားအာသူပါဘလောက်ပြင်ပြင်မြဲတယ်လို့ကျင်းရတယ်နော်အဲ့ဒီမမြဲတဲ့ခန္ဓာကိုယ်ကြီးအတွက်လောဘဒေါသမောဟတွေနဲ့မရှာကြဘူးလားရှာရင်ဘယ်သွားမလို့ဘယ်ဟိုးသွားတော့ဟိုရောက်တော့စားတော့ပါစားမျိုးတော့ချေးရည်ဘူးတန်ရည်ဘူးမျိုးရခံနိုင်မှာမလားကျင်းရတယ်နော်အဲ့တော့ပင်ဖို့ငရဲလူများရောက်သွားရင်မစင်စော်ရီအလိမ့်လိမ့်ကြံနေတဲ့အထက်မှာဘာတွေအစားခံအဲသံလောက်ကြီးတွေရဲ့အစားကိုခံရအဲ့တော့ဒါတွေကချင်းချောင်းနေတဲ့တရားလားတကယ်ဖြစ်မဲ့တရားလေးဒါဖြင့်အာကုသို့ဟာအာကုသို့အကျိုးပေးရှိမရှိရှိပါဗျာတော့ငရေကြီးရှစ်ထပ်ရှိတယ်ဆိုတာယုံသလားယုံပါဗျာကျင်တတ်တယ်နော်ကျင်ပါဗျာအဲ့တော့လောဟကုံပြီးငရေလိုဟာမျိုးတောင်မှဒီအပေါ်ဆုံးနော်လူပြည်နဲ့အနည်းဆုံးအနည်းဆုံးတက်တန်းအတူဆုံးငရေတောင်မှတရားမင်းအသက်နဲ့တွေ့ရတယ်တဲ့အဲ့ဒီငရေရဲ့အသက်ကတရားတဲ့တရားတယောက်ရဲ့တက်တန်းဟာ3ဂရီနဲ့6တန်းကြတယ်။အဲ့ဒီနှစ်ပေါင်း3ဂရီနဲ့6တန်းမှာလောဟကုန်ပြီးငရဲရဲ့တရက်ပဲရှိသေးတယ်။
သဘောပါသလားဟမ်အဲ့တော့ခုနငရေကန်တခန်းတခန်းကိုကြော်ဖြတ်ဖို့လွယ်မလားအခုဦးစင်းကပါဇက်ကလေးနဲ့လွယ်လွယ်ကူကူပြောသွားတော့တခန်းပြီးတခန်းကြော်သွားလိုက်တာမြန်လိုက်တာတကယ်တော့ဟိုမှာကနှစ်ပေါင်း3ကြေ6တန်းကြာမှငရေသက်ကဘယ်လောက်တည့်ဓာတောင်အပေါ်ဆုံးငရေအဲ့ဒီကနေအောက်ဆဘွားဆဘွားဆဘွားသွားလိုက်ရင်အောက်ငရေတွေမှာခန္ဓာရည်ရှိเสียအကြောင်းမရှိတော့ဒါမို့အဝိစီငရေဆိုတာအဝိစီဆိုတာကအောက်ဆုံးတက်ကငရေသူ့ငရေသက်တန်းကိုကဘာနဲ့တွေ့ရရှင်းသလားဒါမို့အဝိစီငရေရောက်သွားပြီဆိုရင်ကဘာပြက်သွားရင်အဝိစီငရေကြခံနေတဲ့ပုံကိုယ်တွေကမလှုပ်ရတော့ဆိုတော့တခြားကဘာပြောင်းခံရတယ်တခြားထောင်ပြောင်းခံရတယ်လို့ပဲရှင်းသလားကြေရောကြေနဲ့သလားဒါဖြင့်ရင်ဒါတွေဟာကြောက်အောင်၆လန့်နေတဲ့တရားတွေလားတကယ်ရှိနေတဲ့တရားတွေလားဘယ်သူကိုယ်တိုင်ဟောခဲ့တာလဲဒါဖြင့်မြတ်စွာဘုရားတရားကိုတန်ဖိုးထားတယ်မထားတဲ့အဲ့တော့ယမမင်းကြီးကဓမ္မတမန်တရားတမန်ဘယ်နှယောက်လွတ်ထားတော့ငါးယောက်တွေ့တိုင်းတွေ့တိုင်းမှာတန်ဝေကယူပြီးတော့လွတ်အောင်အားထုတ်ဖို့သင့်မသင့်အဲ့တော့ခုခင်ဗျားတို့ပြိုပြိုအိုအိုခန္ဓာထဲမှာရှိနေတာရုပ်တရားနဲ့အဲ့ဒီယုံနာခန္ဓာမှန်သမျှဟာမြဲသောတရားတွေလားမမြဲသောတရားတွေလားမမြဲသောတရားတွေကိုရောပိုင်ရလားမပိုင်ပါဘူးအဲ့တော့ကိုခန္ဓာကိုကြည်စမ်းယုတ်ကြည့်ကြည့်နံကြည့်ကြည့်တော့တနေ့ပြီးတနေ့ပြိုလာသလားအိုလာသလားအိုပြီးရင်နာမလားမနာဘူးလားမနာမဲ့ပုဂ္ဂိုလ်မရှိဘူးအခုနေ့တိုင်းကိုခင်ဗျားတို့သာနာဗိုက်စားတယ်ဆိုပြီးသာနာမပေါဘူးလားဒါလည်းနာတာပဲရေချိုးကျင်လာပြီပူလာပြီလောင်လာပြီချွေးတွေနဲ့ဒါလည်းအနာပဲနေ့စဉ်ဒီအနာတွေမကုနေရဘူးလားမကုနေပါဘူးကျင်ရက်ကလားကျင်ရပါဘူးအဲ့တော့အိုခြင်းဒုက္ခရှိမရှိရှိပါဘူးနာခြင်းဒုက္ခရောရှိပါဘူးနာပြီးရင်အသေးမယ်ဆိုတော့ခင်ဗျားတို့အသင်းချိုင်းကုန်းရောက်မှသေတယ်ထင်နေတာတကယ်တော့အခုခင်ဗျားတို့ကြွတို့မှာအချိန်ပြည့်ဒီယုံနာနှစ်ပါးဖြစ်ပြီးတော့ဖြစ်ပြီးပြည့်တယ်ဆိုတာတကယ်တော့မွေးပြီးတော့သေနေတာမွေးလိုက်ကဲကြည့်ကြားလားကြားပါဘူးဘယ်သူကြားတော့အခုအလုံးအတီးတီးမကြားဘူးလားကြားတယ်နော်ဘယ်သူကြားတော့ဘယ်ကကြားလားရှိသေးလားခုနလက်ကုပ်တီးတဲ့တန်ကြီးသေးလားအဲ့ဒီလက်ခုပ်တီးတဲ့တန်ကြားလိုက်ရတဲ့ပုဂ္ဂိုလ်ကကြားလိုက်တာဟာငါသူတစ်ပါးယောက်ျားမိန်းမကြားတာမဟုတ်ဘူးယုတ်တရားနဲ့ကြားနေတာကယုတ်ကြားမှန်းသိတာကနာကြားနေတဲ့ယုတ်ကနာကြားတယ်ဟုတ်တယ်နော်သိတာကစိတ်ကသိတယ်ဟုတ်ပြီနော်အဲ့ဒီကြားမှန်းသိလိုက်တဲ့ယုတ်နံလေးကကြားပြီးတာနဲ့ဘယ်သွားလဲယုတ်နံဆိုတာခန္ဓာငါးပါးခန္ဓာငါးပါးနာမှာကြားစိတ်ကလေးပေါ်တော့နာမှာခန္ဓာငါးပါးပေါ်တယ်နာမှာပဲခန္ဓာငါးပါးပြတ်သွားတယ်ဒီတော့ဒီနေရာမှာဥတုမင်္ဂလကြားတယ်ဆိုရင်ဥတုမင်္ဂလကြားစိတ်ကလေးပဲမှာပေါ်တော့နာမှာပေါ်ရင်အဲ့ဒီနာမှာဥတုမင်္ဂလပေါ်တယ်ဥတုမင်္ဂလနာမှာမွေးတယ်အဲ့ဒီကြားစိတ်ကလေးကဖြစ်ပြီးရင်ပြတ်သွားတော့ဥတုမင်္ဂလနာမှာမွေးပြီးတော့ဥတုမင်္ဂလနာမှာပဲအဲပြန်တော်မူသွားတယ်ဘုန်းကြီးဆိုတော့ပြန်တော်မူတယ်လို့မှာပေါ့သဘောပါသလားနေတော့လူဆိုရင်သာလူလို့ပြောရမှာဟုတ်ဘုန်းကြီးကြတော့နားမှာမွေးပြီနားမှာပြန်တော်မူသွားတယ်ဘုန်းကြီးပြန်ပြန်လှုပ်လိုက်ရသေးလားရှင်းသလားတကယ်တော့အဖန်ဖန်မွေးငရဲသားဆိုတာလည်းဒီတိုင်းပဲခေါင်းဖြုတ်ချက်ချက်လိုက်သေသွားတာပဲသူလဲဒါပေမဲ့သေပြီးတော့တခါခေါင်းပြန်မဆက်ဘူးလားအခုလိုက်မင်းတို့နားမှာမွေးပြီနားမှာကြားစိတ်သေပြီမဲ့ဥတုမင်္ဂလဒီမှာဒီကိုကိုကောင်ကြီးပြန်တော်မူပြီလားမမှုသေးဘူးငုတ်တော့ဆိုနောက်စိတ်တစိတ်အစားထိုးနေလို့ဖြစ်လိုက်ပြက်လိုက်အစားထိုးလိုက်ပြန်ပြောဖြစ်လိုက်ပြက်လိုက်အစားထိုးလိုက်ပြန်ပြောဖြစ်လိုက်ပြက်လိုက်အစားထိုးလိုက်ဒီတော့မွေးလိုက်သေလိုက်အစားထိုးလိုက်ပြန်ပြောဖြစ်လိုက်ပြက်လိုက်အစားထိုးလိုက်ပြန်ပြောဖြစ်လိုက်ပြက်လိုက်အစားထိုးလိုက်ဒါဖြင့်သင်ချိုင်းကုန်းရောက်မှသေးတယ်လားအချိန်တိုင်းသေနေတာလားအေးအဲ့ဒီအသေးလေးမင်းတို့မြင်ရင်လွတ်တော့မှာရှင်းလားရှင်းပါပါခက်တာမဟုတ်ဘူးခက်တာမဟုတ်ဘူးအမြဲသေနေတာလေးသိနေရင်ဟုတ်သားပဲမနေ့ကငါတို့ဒီနေ့ရှိသေးလားရှင်းပါပါခုမနေ့ကတရားလာနာတဲ့ယုံနံရှင်းပါပါခုဒီပြင်ပေါ်မှာတရားဟောနေတာဘုသူလဲဘုသူမင်္ဂလာဘုသူလဲပြောရှင်းပါပါသိကြတယ်နော်
ဒါပြင်ခုဟောနေတာမနေ့ကဥဒုမင်္ဂလာလားဟမ်ဘယ်ရောက်သွားလို့လို့ဒီယုတ်ကြီးမဟုတ်လားဟမ်ဒါပြင်ဒီယုတ်ကမနေ့ကယုတ်လားမနေ့ကယုတ်ကဘယ်ရောက်သွားလို့ရှင်းတယ်နော်အဲ့ဒါပြင်ငါကမနေ့ကမဟုတ်ဘူးဆိုနင်တို့အောင်ငါကမနေ့ကလူတွေဟုတ်သလားမနေ့ကလူတွေပဲရောက်ကုန်လို့သေကုန်ပြီတကောင်မှမရှိတော့ဘူးရှင်းလားအဲ့တော့သူကမလို့မြင်မြင်ချင်းလေးချင်းမိတာမမြင်ရရင်ကိုမနေနိုင်သူကဟွာအာသူကချသွားပြီကိုကမသိလိုက်ဘူးသဘောပါလားအဲ့ဒါနဲ့နင်တို့ဒုက္ခရောက်တာမလားတကယ်တော့ဒီယုတ်ဒီနာမြဲသလားမြဲပါဘူးအခုကိုမြင်လိုက်တဲ့ယုတ်ကအခုပြတ်သွားပြီအခုကြားလိုက်တဲ့ယုတ်ကအခုကြားပြီအခုကြားစိတ်ကလေးပဲကြည့်လေဖြစ်ပြီးတော့အဲ့ဒီဖြစ်ပြီးပြည့်သွားတာလက်ခုတ်တန်လားကိုဘွားလားဘွားဘွားဘွားကြားလိုက်တဲ့ယုံကြားလိုက်တဲ့နှံဖြစ်ပြီးတော့ဒီနာမွေပြီနာကတရားနာညာကခန္ဓာလဲကိုခန္ဓာလဲထည့်ထားတော့အခုယမမင်းစစ်ခန်းဆိုတာယမမင်းစီကလွတ်ချင်ရင်ဒီတရားစီမှာလွတ်မယ်အခုကတော့အသေးလွတ်ကြောင်းတရားဟောရမှာဟုတ်ပါသဘောပါသလားအဲ့တော့ယမမင်းစီသွားကြမလားလွတ်အောင်ယုံမလားကျင်းတတ်တယ်နော်လွတ်အောင်ယုံတော့မယ်ဆိုကြည်စမ်းကြားစိတ်ကလေးပေါ်ပေါ်ပြီးတော့ကြားနေတာဘယ်သူကြားတာလို့ကြားလားဘယ်သူကြားတာအဲ့နားကကြားစိတ်ကလေးကကြားတယ်အဲ့ဒါငါကြားတာလားသူကြားတာလားကြားတတ်တဲ့သဘောကအဲ့တော့ရှင်းပြောရင်ကြားတဲ့ယုံနဲ့ကြားတဲ့နာဟုတ်ပြီနော်ကြားနေတာကယုတ်ကြားမှန်းသိတာကနံငါမဟုတ်သူမဟုတ်နံနဲ့ယုတ်ကြားယုတ်ကြားနံဟုတ်ပြီနော်ကြားတဲ့ယုတ်နဲ့ကြားတဲ့နံဒီယုတ်နံလေးဟာဖြစ်ပြီးတော့ဖြစ်သွားဆိုတာနားမှာကြားရင်နားမှာပြက်တယ်နှာခေါင်းမှာနမ်းရင်မျက်စိမှာမြင်ရင်မြင်စိတ်ကလေးလည်းမြင်ပြီးရင်ကြားစိတ်ကလေးလည်းကြားပြီးရင်ကဲလောကမှာဒါဖြင့်ဘာမြဲတော့ကိုယ်တဏ္ဍမှာရှိနေတာဘာမြဲတော့အမြဲတမ်းဖြစ်ပြီးတော့ဒါပြင်မနေ့ကယုံနံနေတို့ရှိသေးလားမနေ့ကအသာရလို့ခုနကယုံနံအချိန်ပြည့်မွေးပြီအချိန်ပြည့်သေးအခုမွေးဒါပြင်ဒုက္ခနာကိုကြီးကသူ့ပါလားအသူ့ပါလားအေးနေ့တိုင်းရေချိုးပေးနေရတာမျက်နှာသစ်ပေးနေရတာအဲ့ဒီအသူ့ပါတွေဆေးနေရတာခမညာခုမင်းတို့ယုံနံတွဲနေသေးလို့ပုတ်စော်မနံသေးတာယုံနံကွဲသွားပြီဆိုတာနဲ့သုံးရထားရင်ရှင်းလားဒါပြင်ဒုက္ခနာမှာမြဲတာပါရှိတယ်အဲ့တော့မမြဲတဲ့ခန္ဓာကိုယ်ကြီးတို့လောဘဒေါသမောဟအကုသိုလ်တွေနဲ့လှုပ်ရှားနေတာ၊ကင်ဆားနေတာတန်ရင်လားကျင်းတတ်တယ်နော်အခုမင်းတို့နိုင်ငံခြားမှာထွက်ပြီးလှုပ်ရှားကြတဲ့ပုဂ္ဂိုလ်တွေဥစဉ်ကဂုံယူပါတယ်ဘာလို့ဆိုတော့ကိုယ်လိုအားကနဲ့ကိုယ်တမာအာဇီဝနဲ့စားရတဲ့ပုဂ္ဂိုလ်ကများတယ်များတော့ဒါအကုသိုလ်မနေဘူးလားအဲ့ဒီအကုသိုလ်နေတဲ့ဘဝမှာအကုသိုလ်နေနေနဲ့နိဗ္ဗာန်ရောက်အောင်လှုပ်လိုက်ရင်ပုံမကောင်းဘူးလားအေးမြန်မာနိုင်ငံမှာကြံခဲ့တဲ့လူတွေတဲ့မင်းတို့ကตาတယ်ဟုတ်ပြီနော်အဲ့တော့ตาနေတဲ့ဘဝမှာမိမိရော့ရော့နေကြမလားလွတ်အောင်ယုံကြမလားယုံမယ်ဆိုလွတ်နိုင်မလွတ်နိုင်တရားခက်သလားဘုသူစီမှာရှိတော့အခုကိုစီကိုစီမရှိဘူးလားအကြောက်လားအားလုံးဒီကြီးသားဟိုကြည့်ဒီကြည့်မကြည့်နဲ့ဟိုနောက်ကဟာဒီအမလီလမ်းလျှောက်လာတဲ့လူသွားကြည့်လို့နင်တို့ဒါပဲရနော်ဒီမှာတကယ်အရေးကြီးတဲ့တရားဟောတယ်သူလှည့်ကြည့်နေသေချင်းစိုးသေချင်လို့ကြည့်တဲ့အရေးကြီးတဲ့တရားမရှိဘူးတော့ကြားလားဘယ်သူကြားတာလဲနားကကြားယုံကြားနံကြားတဲ့ယုံနဲ့ကြားတဲ့နံပြန်ပြောဘယ်သူကကြားတာလဲကြားယုံကြားနံကကြားတာပြန်ပြောဘယ်သူကြားတာကြားတဲ့ယုံနဲ့ကြားတဲ့နံအဲ့ဒီကြားတဲ့ယုံကြားတဲ့နံလေးကလည်းဖြစ်ပြီးရင်အဲ့တော့ဒီနေရာမွေဒီနေရာသိမြဲသလားကျင်းရတယ်နော်အဲ့တော့ဒီမှာကိုယ်ခန္ဓာမှာဖြစ်ဖြစ်ဖြစ်နေတဲ့တရားတွေကဘယ်အာယုံနဲ့တွေ့ပြီးတာနဲ့တွေ့ပြီးတာနဲ့အစင်းလေးနဲ့တွေ့ပြီးရင်အစင်းလေးလဲအသံလေးနဲ့တွေ့ပြီးရင်အသံလေးလဲကဲကိုယ်ခန္ဓာကိုယ်မှာကြီးစမ်းဘာမြဲနေတာရှိလဲအဲ့တော့မနေ့ကဟာဒီနေ့ရှိသေးလားအရင်နေ့ကဟာဒီနေ့ရှိသေးလားရှိပါဘူးအဲ့တော့ခုရှိနေတာဟာခဏနေ
အားလုံးကဖြစ်ပြီးရင်ဖြစ်ပြီးပြတ်တာဘာသစ္စာဒုက္ခသစ္စာဆိုတာဖြစ်ပြီးပြတ်နေတာချမ်းသာသလားဆင်းရဲသလားကဲအခုဖြစ်တဲ့တရားတိုင်းဟာဘာဖြစ်တော့ပြတ်တယ်ဖြစ်တဲ့တရားတိုင်းဟာဖြစ်တဲ့တရားတိုင်းဘာဖြစ်လဲပြတ်တယ်ဒါဖြင့်ပြဲ့မဲ့အတူတူမဖြစ်နဲ့လို့ပြောလိုက်အဲအခုမင်းတို့ကြားစိတ်တွေမပေါ်နဲ့လို့တားစမ်းမြင်စိတ်တွေမလာနဲ့လို့ပြောဒါဖြင့်မဖြစ်နဲ့လို့တားလို့လဲကဲဖြစ်ပြီးမှတော့နေပါတော့ကွယ်တို့တေတပံတက်စုံပေါင်းပြရစီမပြက်ပါနဲ့လို့ရမလားမဖြစ်ပါနဲ့လို့တောင်းပါလို့လဲမပြက်ပါနဲ့လို့တားလို့လဲအကြောင်းဖြစ်ရင်အကြောင်းချုပ်ရင်ဒါဖြင့်ကိုပိုင်တဲ့တရားလားမပိုင်တဲ့တရားလားကဲတောင်းပါလို့လဲအမိန်ပေးလို့လဲဖြစ်ချိန်တန်ရင်ပြက်ချိန်တန်ရင်မွေးချိန်တန်ရင်သေချိန်တန်ရင်ဒါဖြင့်အတ္တလားအနတ္တလားလောကမှာကိုအစိုးရနေတာဘာတခုမှမရှိပါဘူးအဲ့တော့တပ်ပေသင်္ခါရအနိစ္စဖြစ်ပြီးတော့ပြည့်နေတာဖြစ်ပြီးပြည့်နေတဲ့တရားကိုတားလို့စီးလို့ရသလားမရှိပါဘူးဒါဖြင့်ချမ်းသာသလားဆင်းရဲသလားမရှိပါဘူးအဲ့တော့ဖြစ်လာတယ်ဆိုတာကဘာလို့ဖို့ပြည့်ဖို့ဖြစ်လာတယ်ဆိုတာကမရှိပါဘူးပြည့်ဖို့ဆိုရင်ဒါမှစီးစိမ်ခံစားစရာဘာမှမရှိပါဘူးအဲ့တော့ဖြစ်လိုက်ဖြစ်လိုက်ဖြစ်လိုက်ဖြစ်တယ်ပြည့်တယ်စားထိုးတယ်ဖြစ်တယ်ဖြစ်ချင်းကိုလည်းတားလို့မရပါဘူးပြက်ချင်းကိုလည်းတားလို့မရပါဘူးအစားထိုးချင်းကိုလည်းတားလို့မရပါဘူးဒါဖြင့်အားလုံးကကိုပိုင်တဲ့တရားတွေလားမပိုင်တဲ့တရားတွေပိုင်တယ်ကဲဒီတရားတွေနဲ့အတူတူနေရတာချမ်းသာသလားဆင်းရဲသလားဆင်းရဲပါဘူးငါတို့လိုချင်တာကအတ္တသူရှိနေတာကအနတ္တဟုတ်ပြီနော်ငါတို့လိုချင်တာကနေဆမြဲမြံခြင်းသူရှိနေတာကအနေဆမမြဲခြင်းဟုတ်ပလားငါတို့လိုချင်တာဆင်းရဲလားချမ်းသာလားဒါပေမဲ့သူတကယ်ရှိနေတာကသဘောပါသလားယေဘယ်ခန္ဓာမှချမ်းသာတယ်လို့အဲ့တော့ဒီလက်ရှိခန္ဓာချမ်းသာသလားမချမ်းသာရင်နောင်ရမယ့်ခန္ဓာရောစိတ်ကူးရင်စရာအကြောင်းကြီးတော့ကဲလူဘဝအခုဘဝဆင်းရဲတယ်ကွာနောင်လူချမ်းသာဖြစ်ရင်ရောချမ်းသာမလားကဲနတ်ချမ်းသာဖြစ်ရင်ရောချမ်းသာစရာအကြောင်းဒါပြင်ဘယ်ခန္ဓာရရဘာသစ္စာဒါပြင်ယုံနာခန္ဓာရတိုင်းရတိုင်းချမ်းသာသလားဆင်းရဲသလားဘာသစ္စာတော့သိတဲ့ညာကမေဃသစ္စာနဲ့မမကံကသိရင်ဒီဘက်ကခန္ဓာပေါ်မှာလောဘဒေါသမောဟမာမာနတွေလာအောင်မလားမလာရင်သိတာကသမုဒိယသမုဒိယအကြောင်းသိရင်နောင်ဒုက္ခလာစရာနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုက်သစ္စာ၄ချက်ကိုက်ရင်ဘယ်ရောက်မှာနိဗ္ဗာန်ရောက်တဲ့လူကယမမင်းစီသွားစရာဘုရားတန်တွေကဲစားစရာတန်ရီဘူးတောက်စရာကဲဒီဘဝမှာလွတ်နိုင်မလွတ်နိုင်အေးခင်ဗျားတို့အခုလွတ်ကြောင်းတရားတွေမနာရဘူးလားဒီချက်မြင့်မြတ်တဲ့ဘဝဒီချက်အဖိုးတန်တဲ့ဘဝမှတ်ထားဒီသီတရားလေးတလုံးရဖို့ကိုမလွယ်အားလုံးကြားရနော်ဘယ်ရောက်သွားလဲမကြားဘူးလားဆိုတော့ကြားတယ်လူဘဝရက်တာပဲမရှိဘူးလားဆိုတော့တကယ်ရှိသလားဆိုတော့တကယ်ဒီမှာကြားတာဘယ်မှာတော့ဘာပြစရာရှိသလားကြားတာတက်သေးပြလို့မကြားဘူးလားဆိုတော့ရှိသေးလားဆိုတော့အဲ့ဒါဘဝပဲဒါကိုခင်ဗျားတို့ကတောကဖြစ်လိုက်ပရိဒေဝဖြစ်လိုက်ပျော်လိုက်ပါလိုက်လုပ်နေတာတကယ်တော့ယူသွချင်းတက်သက်ပဲအာယုံဆိုတာလှည့်စားနေတယ်ဘာလို့ဒါအာယုံဆိုတာအစင့်မှန်ဘာတခုမှအားလုံးကဖြစ်ပြီးရင်ကျေနပ်ပြီလားဒါဖြင့်ဒီဘဝမှာလည်းตายရစရာနောင်ဘဝကိုလည်းတောင်းတနေစရာကျင်နဲ့သလားအဲ့ဒီအသိဉာဏ်သာရှိရင်ဒီယမမင်းလက်အောက်ကလွတ်နိုင်မလွတ်နိုင်အေးဒီတော့မှချစ်သားတို့တဲ့အဲ့ဒီဓမ္မရဲ့တမန်တော်တရားရဲ့တမန်တော်၅ပါးကိုမင်းတို့မမေ့မလျော့နှလုံးသွင်းပြီးဟောဒီတန်တရားကအသေးလွတ်ရအအိုလွတ်ရအနာလွတ်ရရှားဖွေပြီးတော့ကြိုးစားပြီးဝိပဿနာဉာဏ်ဤအထုတ်ကြမယ်ဆိုရင်ဒီခန္ဓာတန်တရားကလွတ်ပါလေလွတ်ပြီဆိုမှတော့ငရဲကြီးရှစ်ထပ်လဲကြောက်စရာကိုနဲ့ဆိုင်သေးလားအဲ့တော့ငရဲမီးရှစ်ထပ်ငရဲကြီးရှစ်ထပ်ကငရဲမီးတွေကိုမှုေးတာဘယ်သူတို့ကိုပဲအခုမင်းတို့မှသာမိညာဖုန်ညာရသွားရင်အဲ့ဒီငရဲကြီးရှစ်ထပ်ကိုနဲ့ဆိုင်သေးလားကိုအတွက်ငရဲလန်းသိမ့်မသိမ့်ဂျင်းနဲ့သလားအခုလောဘဒေါသမောဟတွေနဲ့လုံနေပဲဆိုရင်ကိုမှအောက်မှငရဲမီးတွေမရှိဘူးလားเอ้ยไอ้จ้ะဒီမှာလောဘဒေါသနဲ့နေအောက်ကငရဲကလာခဲ့လာခဲ့နေမင်းတို့ခေါ်နေတာဂျင်းနသလားအဲ့တော့အောက်ကငရဲသားတွေကိုလှုပ်ထားတာကဘယ်သူကဖန်ဆင်းထားတာလဲ
เอ้ဘသူကြောင့်ဖြစ်လာတဲ့ငရဲလဲကဲဒါနတ်ပြည်ကဘသူကြောင့်ဖြစ်လာတာလဲကောင်းပြီနိဗ္ဗာန်ကိုရောဘသူကိုယ်တိုင်သွားမှာလဲအဲ့တော့ရောက်နိုင်မရောက်နိုင်ရပိုင်ခွင့်ရှိမရှိအားလုံးမှာနိဗ္ဗာန်ရနိုင်တဲ့ဒန်းတူအခွင့်ရေးရှိတယ်အဲ့တော့ဒန်းတူအခွင့်ရေးရပါရဲ့သားနဲ့နိဗ္ဗာန်သွားကြမလားငရဲသွားကြမလားဒါတော့ကြိုက်တာရွေးလीသဘောပါသလားအဲ့တော့အခုငရဲမသွားတော့ပါဘူးလို့အော်နေုံနဲ့တော့နိဗ္ဗာန်ရောက်ရှင်လာပါပြီလေရဲ့လို့ကြွေးကြော်နေုံနဲ့အဲ့တော့ဘသူကိုယ်တိုင်အားထုတ်ရမှာလဲကျင်တတ်တယ်နော်အဲ့တော့ဒေဝဒူတာသုတ်ဆိုတဲ့နတ်တို့ရဲ့တမန်တရားတရားတို့ရဲ့တမန်တော်တရားကိုမြတ်စွာဘုရားကသာဝတိပီဇေတဝန်ကျောင်းတော်မှာပိသတ်စုံလင်စွာနဲ့ဟောလိုက်တော့အဲ့ဒီနေ့လာတဲ့တရားနာပိသတ်များနဲ့နတ်မြမာပေါင်းဂရေပေါင်းများစွာကြွတန်းဝင်သွားပါလားရှင်းသလားအဲ့တော့ခုငရဲကန်းတွေကိုအကျဲတစ်ချက်ဟောပြီးတော့မြတ်စွာဘုရားကပြလိုက်တော့ငရဲဟာအမတန်ကြောက်เสียမကောင်းဘူးလားငရဲကြောက်เสียကောင်းလို့ပဲအခုဘဝလူဘဝလူခန္ဓာကတော့ချမ်းသာရဲ့လားတကယ်တော့ငရဲတမျှပဲခံစားနေရတယ်ဆိုတာမသေးကြဘူးလားအဲ့တော့ဘယ်ဘဝမှချမ်းသာတယ်လို့ယူဒါကြောင့်မြတ်စွာဘုရားကအနည်းငယ်မြလောက်တော့ချမ်းသာတတ်တဲ့ဘဝချမ်းသာတယ်လို့ချီးမွမ်းတတ်တဲ့ဘဝငါရှာလို့တွေ့ကျင်းတ်ပြီလားဒါဖြင့်ယုံနံခန္ဓာဘာသစ္စာတိတဲ့ညာကတကယ်မနဲ့မမကံကသိရင်လောဘဒေါသမောဟမမာနတွေငြိမ့်မငြိမ့်ငြိမ့်ရင်သေတာကသမုဒိယသစ္စာသိရင်နောင်ခန္ဓာလာအောင်မလားနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုက်ဟေးကဲသစ္စာ၄ချက်တပြိုင်တည်းကိုက်မှသာလျင်တန်တရာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ်ဆာသောတတိမလျှော့သောဇွဲလုံးလားဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီတန်ត្រာကကျွတ်လွတ်ထွက်မြောက်နိုင်အောင်ကြိုးစားကြပါစို့လို့တိုက်တွန်းရင်းနဲ့ဒီညဒီမြနဲ့ပဲနှီးကုန်းချုပ်ကြစို့ကဲစောစောကတိလိုက်တဲ့အနိစ္စလက္ခဏာညံလေးကိုအရင်တည်ပြီးတော့15မိနစ်ဘာဝနာပွားရအောင်အရိယဘုတ်ပြင်ပါတင်မလင်းခွေထိုင်တိုင်းဒူးတုတ်ထိုင်တိုင်းနှစ်သက်သလိုထိုင်သို့တော်ခါမမထားပါခေါင်းမမထားပါလက်ဖွားနှစ်ဖက်ရှက်ပါလက်မထိတ်ချင်းထိထားပါတင်မလင်းခွေထိုင်တိုင်းဒူးတုတ်ထိုင်တိုင်းနှစ်သက်သလိုထိုင်သို့တော်ခါမမထားခေါင်းမမထားလက်ဖွားနှစ်ဖက်ရှက်လက်မ